ကျွန်တော်ရောက်ပါသည်လေကျင်တက်လိုက်ပြီဆိုရင်စကားဆက်ပြောကြအောင်ကျွန်တော်တို့အခလာဆင်းအောင်မြစ်ဆွေမာနစ်ခလာလိုက်ခဲ့စဉ်ကျွန်တော်ရောက်ပါကပြောပြောဆူဆူနဲ့အောက်ထက်သူစင်းတို့ကြောင့်ကျွန်တော်လိုက်လာခဲ့ရသည်ကျွန်တော်နောက်ကမမနဲ့မူးကျက်ရှိကိုတို့ပါလာကြ၏ပြုံးရွှင်ချူတာလာတော့မျက်နှာပြင်းကျွန်တော်မမကမြည်သည်ကုကျင်မတမင်းစာလီလားစမခူးလိုက်နေဒီစမမာတီချင်းပြုံးကစားဖို့လိုနေကျွန်တော်ရောက်ပါကကျွန်တော်ပတ်လည်မြည်ဤတော့မြည်စီရေးဆိုင်ပင်သားရှိတယ်ကျွန်တော်ကသူ့ကိုတစ်ချက်ဆိုင်ကြည့်မိဤသူကဒုက္ခပင်များတွေ့ကြတွေ့ပဲအကျင့်မပြောက်သူပါတကားဘုပ္ပနာလေးမှာခောက်ဆင်းဆိုင်ရှိတယ်အဲ့ဒီမှာရတယ်လာဒါဖြင့်ငါဆိုင်လိုက်ပြစမ်းမမကကိုကျင်မကြီးလက်ကိုဆွဲလိုက်ပြီးတောင်းမယ်လीကျွန်မတောင်းပန်ပါတယ်ကိုကျင်မရေအိမ်မှာတွင်တောက်ပါကျွန်မအမီးလုပ်ပေးပါမယ်တရတစ်စင်းဆိုတော့ဆိုင်မတော်ပါနဲ့အော်မောင်လေးနေ့ကိုဘုအရက်တလုံးတောင်းဝယ်ပြီနော်ရွရွပစံကျွန်တော်ဒီကျွန်တော်ရောက်ဖကိုချင်နေပြီမမကိုပူချင်သွားပြီကျွန်တော်ဝင်မပေးနိုင်ဘူးကျွန်တော်ရောက်ဖကမျက်မှောင်ကျုပ်ကကျွန်တော်ကိုကြည့်ပြီးဗာပြောရဲကွာဟုမိသည်မမကကျွန်တော်ကိုဆက်တောင်းမယ်ဒီမောင်လေးရေသွားလိုက်ပါမင်းမသွားရင်မမကိုတိုင်းသွားရမလားအမျိုးလေးမင်းမမကိုကိုညီမိကိုပေါ်လာ၏မိုးကြွှေကမမလက်ထဲမှာပစံကိုယူလိုက်၏မိုးကြွှေကတော့ဓာတ်ထက်ကားလူမဲ့ဆိုဘူးဓာတ်ထက်ကားလူမဝယ်ဘူးအခုဝဲပွေးမယ်မင်းယောက်ျားတော့နာဖီရှိတာဓာတင်ကန်းကန်းပြောပွေလာတယ်။နာကာလူဝဲပွေမယ်။မူကြရွှေကိုကာလူအရက်ဝဲရန်ထွက်သွား၏။သူလင်းကိုကျင်မကိုမမကမိဖို့ကြောင့်ဖက်ဆွဲခေါ်ပါသည်။တယောက်တည်းကျင်ရရမှကျွန်တော်သည်ရည်ရွယ်ချက်မရှိအိရှိသူထွက်လာသည်။မူးချုပ်စားပြုပြီးနေပြီးမြည်၍မူးဖို့ဖွဲ့စင်စင်ကြနေ၏။ကျွန်တော်ရက်နေရထိတိတိနိုင်အပေါ်ထက်ဤဝရဏဆွန်းရှိနေ၏။ဝရဏကမမြင်တော့သောတောင်ဆွန်းကစကားပြောတဲ့တို့ကိုကြားရ၏မန္တလေးပဲလိုက်ခဲ့တော့ပေါ့နော်လေလေးကလိုက်ချင်တာပေါ့မောင်ရမိမိကရင်ကုန်ဆူလို့မန္တလေးကြတော့လက်ထက်ပြီးမှရင်ကုန်ဆင်းကြတာပေါ့ဆွေပြမျိုးပြဒီရဲ့ကြမလက်ထက်ရမှာရှက်စရာကြီးဒါဖြစ်တိတိလေးလေးဒီမှာကိစ္စနေလိုက်ရအောင်ဟင်းနော်ဒါပါစကားလေလူပြူစကားဟင်းတုတ်ကိုတူလူပြူတဲ့ကျွန်တော်ကတပြင်းရှိုက်လိုက်မိသည်ရမမောင်ဝဲဘူးကတစိမ့်စိမ့်မိုးစိမ့်တော့ညမမောင်တွင်ကြည်နူးသူတို့ကကြည်နူးနေသည်မူသူတို့ကလည်းငုံနေကြသည်ကျွန်တော်အတွက်တော့ကိုကျွန်တော်မောင်မြတ်စွေတကောင်အတွက်တော့ကိုမိခင်လေးကသဘောတူပြီးမိမိကြီးကလည်းမကန့်ကွက်သောကြောင့်လို့မသိထားတို့တအိမ်သားလုံးမင်းတလေးသူကုတင်လေးနဲ့လိုက်ရင်ဆုံးဖြတ်ကြသည်ခီးလန်ပန်းအဆက်အသွယ်ပြင်ကောင်းလာပြီဆိုတော့လေညီတွင်း၌ရှိကကဲ့သို့တင်ပေါ်များမရှိတော့သူရရင်ကုကလန်မြောက်ကိုလှည့်ခြင်းမှုရှင်ညာဆန်လေးကြီးလေးငယ်တို့တော့ရှိနေကြပြီ။ဒါဤ PNU ကြီးအပါဝင်လေးပင်တော်ပစ္စည်းများကိုငပိငယ်ချောက်တင်လာတော့ဓမ္မလေးကြီးတစ်စင်းနဲ့တင်ပေးလိုက်ရသည်။လူတွေကတော့ညောင်စီးပကံကူပြီးညောင်စီးမှရွှေတောင်သူမင်းလေးနှင့်တွားစားရသည်။ပေါင်းဒီဘက်ခွဲခတ်သောလက်နှင့်အစုံမြို့ဝင်ကလေးကစစ်ပွဲတွင်စက်ဆုံးသူတို့အတွက်စိတ်ထူထားသောအထိတ်မှန်တိုင်ကလေးများကိုတွေ့ရသည်။တို့တန်စီမှာတော့တိုင်တစ်ခုကိုပြပြီးကျွန်တော်တို့စည်းလာတော့ညီလေးတမကဆို၏အဲ့ဒါဘုံမှုစိတ်တက်သွားလိမ့်နော်ဘုံမှုစိတ်ဆိုတာဘာတူလဲဘုံမှုစိတ်ကိုမသိဘူးဘုံမှုစိတ်ဆိုတာညီပုံပုံကြီးပေါ့တိတ်တက်တီကောင်းတာပေါ့ဒါဆွဲပြီးရှိကတက်တာသူကြောက်သွားတာနဲ့ခဏနောက်ဆုတ်ပြီးလိုက်ရတယ်ဘုံမှုစိတ်အကြောင်းကျွန်တော်ယခုမှရှင်းဥစွာကြောက်ဖြစ်ခြင်းဖြစ်သည်နောက်တစ်ခါရင်မူကျွန်တော်တို့ဒီတစ်ဝိုက်တွင်ရွှေတောင်တိတ်ပွဲအကြောင်းပြောတိုင်းဘုံမှုစိတ်အကြောင်းပါပါလာတတ်ပြီ။ရာလူတန်ကြီးသောစပန်ဘူတူဖြစ်ဟန်ရှိသည်။ဆက်ပါဦးဘုံမှုစိတ်အကြောင်းအင်းသူကြသွားတယ်။အင်္ဂလိပ်တွေကလည်းတင်ကားတွေတန်ချက်ကားတွေနဲ့တိုက်တာဘူး။သူ့တို့မြမာတွေကလည်းတိုက်တာပဲ။အရသားတွေနဲ့ခလေးတွေတော့ပါတယ်။ဘာမှမရှိရင်ပလင်းနဲ့ဓစ်စီထည့်ပြီးတစ်ပင်ပေါ်ကလှမ်းထူတာ။ရူးရူးကားတွေတော့မီးလောင်ကုန်တာပဲ။ဒစီပလင်းနဲ့ပြည့်ယုံနဲ့ကြီးလာမယ်။အော်အော်တင်ကားတွေကိုတော့ပေးရမယ်။ဒါကနဲ့ဘုံမှုစိလေးကြရောမိပုံစစ်ဖို့တယောက်ကခြုံတစ်ခုလေးဝင်သွားပြီးလက်ပတ်နာကြီးကြည့်လေးရင်ပြန်ပြီးခေါ်လိုက်တာ။ဘာဖြစ်လို့လက်ပတ်နာကြီးကြည့်တာလဲ။လက်ပတ်နာကြီးကလက်ပတ်နာကြီးအစ်မဟုတ်ဘူး။ဓာတ်ခွတ်မှန်လေးဖြုတ်လိုက်ပြီးအဲ့ဒီဓာတ်ခွတ်ကနေတူတူလေးခေါ်လိုက်တာ။ဒီပတ်လေးရင်ပြန်ပြီးချက်ချင်းချောက်လာတယ်။မြင်းလေးဆရာဒီအဆက်ဆက်ကိုသူ့ကိုယ်တိုင်မြင်ခဲ့ရသည့်အလားပြောပြနေပြီ။ပြီးတော့ဘုံနေတဲ့စစ်ပနဲ့နဲ့ပြစ်ပေါ်ရိုးရိုးမဟုတ်ဘူးဒိုင်ပင်တွေဂျွန်းနေထိုးပြီးတော့ကျဲတာဖြစ်တာဒီတော့မှအင်္ဂလိပ်တွေစုပ်ပြီးတာတမျိုးလုံးတော့နောက်လိုက်တဲ့မိတွေဆိုတာမပြောနေတော့
သူပြောဖို့မလိုပါမြင်းလေးဒီပြင်းပြင်းမမှန်တာသွားတော့ကြောင့်လက်တစ်ဖက်တစ်ချက်မှရှုခင်းတို့ကိုမြင်နေရသည်တပင်းကြီးတို့မှအကိုင်းမီကျူး၏ဘာပြောမှမရှိပင်းစီတို့မှမီးကျွေး၍မဲနေသည်မိအောင်ထားသောအိမ်တို့၏ပြပုံများပြုတ်ပြက်နေသောတိုက်များမမမမက်ထီထီငုံငုံနေသောမီးကျွေးအိမ်တိုင်းများပလပလပပရှုခင်းပူ၍ပါမှမခြင်းမြို့လေရှိချောင်းတွင်၌တင်ကားပြက်တစ်စီးကိုတွေ့ရသည်တင်ကားပြက်နောက်တွင်တဲနေသောထရက်ကားပြက်လေးငါးစီးကိုတွေ့ရ၏အဲ့ဒီတင်ကားပေါ်တရားကကျူးနေတော့ဆောင်းနေကစင်းမောင်းတာတဲကျုံပြီးရှစ်ဆက်တက်မနိုင်ဘူးနောက်ကကားတွေလည်းထွေးရကုန်တာပေါ့ဒီတော့ဘုံစဲခံရတော့အကုန်လုံးချင်းချင်းစင်းပြရတာပင်ချပီစီးပြီဆိုခေါင်းပေါက်တော်ကျွတ်ကျဲဖြစ်ပြီမြင်းလေးဆရာကြီးရွှေတောင်တိုက်ပွဲပစက်ရဆွေးမှာနားထောင်ရေကောင်းတော်လဲဈေးရောက်တွင်စဉ်းစားရသည်မင်းစားဝေးစားကြပြီနော်မြင်းလေးများပြောင်းကြပြင်းကားကြည်ပတ်တို့ဆက်ထွက်လာကြသည်ကြည်ရောက်တော့ကျွန်တော်ရင်ဆူရသည်ရွှေတောင်မြို့ပစ္စည်းနေဒီကိုတွေ့ရစဉ်ကဒီလမတော်လို့ကျွန်တော်မြို့ကျွန်တော်ကဘာကျွန်တော်လူပုံပင်ဖြစ်နေတော့ပြည်မျိုးကြီးပစ္စည်းနေဒီကိုမြင်ရတော့အခါပြည်ရီဝဲမိသည်ကြီးမာထားလို့ဒီထုံးပေါ်တွင်စစ်ပြင်းစဉ်ကအင်းဤပါခြင်းဖြစ်ခဲ့တော့တတိဥအောင်ခါလို့ဤရွာဘေးရဲ့အိမ်၌တမျှတာတက်ခုကြသည်ဥအောင်ခါသည်ရွှေရမျက်နှာပုံးဖြစ်သောကြောင့်ကျွန်တော်ကအစကလေးကတည်သည်ဥအောင်ခါ၏တမီချော့မော့သည်များတဘောကောင်းသောမမတတ်မှကျွန်တော်အတွက်အမတပွဲဖြစ်သည်ကျွန်တော်ရောက်ဖ ाने အမကကျွန်တော်တို့၏အင်းမယားဟောင်းကိုတွားကြည့်ကြသည်ကျွန်တော်ကမူထားတို့ကိုကူးရင်းရွာလေးမှာပြင်နေသည်သူနေနေနေတွင်ကျွန်တော်ထားနှင့်မိုးချရွှေကိုတို့သည်ရှင်စံတော်ဖျားကုန်းမှသူတက်ကြ၏ရှင်စံတော်ရင်မြေမောရောက်တိုင်းစစ်သူနှင့်အတူရယူလို့သောစိတ်ကူးရင်မှုကလေးကျွန်တော်မှရှိသည်။ဘူအောင်တင်ဆက်ကားတွင်မိမိဝင်းနှင့်အချစ်တို့ရှိစနောရင်ပြင်းတွင်တွေးထိုင်ဥချဆွေရသောအခန်းပါသည်။စကားရိုက်စဉ်ကလည်းတူတူခွခွနှင့်ကျွန်တော်လူကြည့်ဘူးသည်။ဒီတဲကစိတ်ကူးရင်ထားမိသည်မာလေးကြီးလာရင်လက်တိတ်ဆန်းဆန်းလင်းထူနှင့်နေကလည်းကျွန်တော်တို့သည်မိမိဝင်းနှင့်အချစ်တို့ရှိခိုးသောနေရာ၌ပင်ထိုင်ကြသည်။စံတွေ့တော့မို့တဦးနဲ့တဦးခက်ခွာခွာကျွန်တော်တို့ရှိတတဲ့တွင်ကဖျားရှိခိုးရခါစဖျားမြင်တိုင်းအလုံးရှိခိုးချင်နေတော့ဥပတကမူးကြရှိကိုအပင်လေးပါကတုံးပါရာပြည့်ရှိပါရန်တူးမျိုးငါပါမူးကြရှိကိုကမင်းရဲ့ရှိရီအော်ယူဖျားရှိခိုးနေဤထားကတူတူလေးရှိခိုးသည်ပြောသိမရှိကျွန်တော်ရှိခိုးမပြီးမီနေရာမှထသွားနေ၏မမတီလာအခန်းကိုပြီးမှကျွန်တော်ကဘာစူတောင်းရမည်ကိုစဉ်းစားသည်စူတောင်းလို့ဒီကအများကြီးများလုံးတော့ဒီကစတောင်းရမည်မပြီးနောက်ဆုံးတော့ရင်တွင်းမှရှင်းဦးစွာတိုးထွက်လာသောစုကူသာတောင်းလိုက်မည်သည်တပည့်တော်ထားနှင့်ဘေတော်အခါမှမခွေးပြရစီနှင့်အရှင်ပြာဖျားကိုဦးသွင်းခြင်းချပြီးနောက်ထားနောက်သို့ကျွန်တော်လိုက်လာခဲ့သည်နောက်ဘက်တိုင်းဆက်မှဒါသည်မြို့ဘက်သို့ရင်းချနေသည်မျက်နှာလည်းဖြစ်ပြန်မူးလည်းအုပ်နေပြန်သောကြောင့်လီယောင်ကဖြုတ်သည်ထာဤမျက်နှာကလေးကလည်းငွမ်းလာ၏သူတနည်းနည်းနီးဦးတင်လက်တန်းမှစာကူရပြီးကလေးကဒါဤရီမောသောမျက်နှာလေးကိုကျွန်တော်မတွေ့ရတော့စကားမရှိစကားရှာပြီးကျွန်တော်ကမြည်ထာဖျားမှာဘာတွေဆူတောင်းခဲ့တယ်လဲဘာတွေဆူတောင်းရမလဲဒီဒီအမြင်ဆုံးပြန်လာနိုင်ပါစေလို့ဆူတောင်းပါတော့ထပ်ဖြစ်အင်္ဂလိပ်တွေပြန်နိုင်ပါစေလို့တခြားဆုတောင်းတာပေါ့ထားပြီးစက်ကနေကျွန်တော်ပတ်လှည့်လိုက်ပြီးထားဤမျိုးလုံးမှာရောမျက်နှာမှာပါဒေါသကိုကျွန်တော်မြင်ရသည်အင်းလေးဘာဖြစ်တယ်လဲယူကမကြိုက်ဘူးလားသူမျိုးလေးနီးမို့ထားဤဒေါသကိုကျွန်တော်အံ့ဩသွားရသည်ဘူးထားရင်ကိုယ့်ကိုဘာလို့ရင်တွေ့ရလဲဘာဖြစ်လို့တွေ့ရမှာလဲထားတည်သားပဲယူလဲတခြားမြန်မာလူလိုပဲဂျပန်နိုင်ငံဝန်တာနေတာမဟုတ်လားဂျပန်နိုင်ငံကိုကိုယ်ဝန်မတာပါဘူးစပန်ကိုမြင်မြင်ချင်းကိုမြတာတုံးကခါကိုပြောပြခဲ့တာပဲ။ဟွန်းဟုတ်တယ်။ဒါပေမဲ့မြန်မာနိုင်ငံကိုတော့ယူဝန်တာနေရမဟုတ်လား။မြန်မာနိုင်ငံကိုဝန်မတာရင်ကို့အတွက်ဘာဝန်တာရမလဲ။ထားရင်မြန်မာနိုင်တရော်ပြုံးနဲ့အမေပြုံးပြောပေါ်လာပြီ။ဝန်တာပါလိ။ယူတခါကပြောလေ။ကိုမင်းကိုချင်းနဲ့ညီရဖို့လေဆူတောင်းပေါ့။ထားတော့အင်္ဂလိပ်ပြန်နိုင်ပါစီလို့ဆူတောင်းမယ်။တခြားဘာမှဆူမတောင်းဘူး။အင်္ဂလိပ်မြန်မြန်ပြန်နိုင်ပါစီ။ထာဒီနေရာမှာခြာကနေခွာပြီးဇောင်းနေစီတုတ်တုတ်သွား၏ထားနောက်လိုက်တော့ကျွန်တော်ကမူးကြရှိကိုမြင်လာ၏မျက်စွေးထားပါဖြစ်သွားတယ်လေ
မမမဖြစ်ပါဘူးကွာငင်ကလည်း flash ကိုတာကြားလိုက်တာရှစ်ခိုးတာနော်မဲကြဘူးရှူတန်းတာနော်ကြားတယ်ရှစ်ခိုးတာနော်ရှူတန်းမှုဩမင်းဘာလို့ဆူတောင်းခဲ့တယ်လေနာနော်ကဲကဲရှူတန်းတယ်ရှစ်ဖြစ်တာနော်မြန်မြန်ပွေးပါစေတဲခါလည်းမြန်မြန်ပြီးပါရှေတက်ပြီးတက်တာတက်တာဝါဒီဒုက္ခတဲခါလည်းပုံပါရှေနာဒီလိုပဲကဲကဲရှူတန်းလိုက်တယ်သားတို့ပြီးမှထွက်ခွာမြင်နေနေနိုင်မိုးတွေကညိုနေပြီးဟိုရခင်ခါများကတော့မိုးတွေညိုရင်းပြောရပြီးညိုတော့မိုးပြိုလာလီကိုညိုရပြီးအခုတော့မိုးကညိုတယ်လို့ကျွန်တော်ရင်ကမိုင်းနေပြီးမိုးမြွားမြင်းဝိုင်းဝိုင်းရေနေတော့ကျွန်တော်မြင်ရင်လူပြိအောင်မကြပါစေနဲ့အထူးသဖြင့်ထားပြိအောင်မကြပါလိမ့်မယ်ဘက်စကားကြီးကစံတော်စိတ်တွင်ရထားပြီးရှင်ခင်ကတော့ကားစိတ်တွင်ပြီးအလန်တောင်တွင်းကြီးမကွေပြီးတော့သွားတော်များလာသည်ခရီးသည်တို့ချုပ်ခေါ်ရသည်တခါတည်းရန်မြို့ကိုပတ်၍ကြီးတော်ရသည်ယခုတော့စုစုပေါင်းမှကာတစီတွင်ဘင်းလေးကြီးတနမိုင်မရောက်မီယေရှုနှင့်ကားမျိုးမှမသိဘယ်အချိန်ဘင်းကွေ၍ဘယ်အချိန်ဝင်ရောက်ကျုံမီကားမှမသိခရီးသည်တွေကိုမပြိတိတ်မကျင်တိတ်တင်ထားသည်ဒီကြားထဲကဒရိုက်ဘာနှင့်စပယ်ယာကိုတောင်းတောင်းပန်ပန်ပြောစီရသည်သည်မမနှင့်ကျွန်တော်ကဗက်စတာကိတ်ထီသားတို့အင်သားတွေကိုလိုက်ပို့ကြသည်ကားကိုကြည့်ပြီးထားကကျွန်တော်ကိုတူတူပြောသည်ဒီကားမျိုးထားတကားမှမရှိဘူးမူချရွှေကိုကလည်းမျက်နာကိုမှဲ့ပြီးဆိုရင်နားလေတဲခါမှမရှိဘူးကျွန်တော်ကရှင်းပြရသည်ကားတော်မိမယ်လည်းစစ်တပ်ကချိုးဆဲသွားလို့ကုန်ပြီးထားရဲ့ဒါပေမဲ့ထားတို့မကွေးထီပဲဒုက္ခခံရမှာပါမကွေးကနေမန္တလေးပဲကြတော့ကားကောင်းကောင်းရချင်ရမှာပေါ့ထားကဘာမှပြောမပြောမင်းနေသည့်ထားရင်နာလေးမှာစိတ်ပြတ်မှုနဲ့ငြင်းနေသည်ကိုလည်းတွေ့ရသည်ဒရိုက်ဘာဒီထားတို့၏အသွေးမျိုးကိုကြည့်ပြီးအာနာဒီနှင့်တွေ့နောက်ခန်းမှာတော့ကြက်တယ်အေးရှေးကန်ကနှစ်ယောက်တော့လိုက်နိုင်တယ်ဦးတင်လေးမခင်ဘူးမခင်အင်းကြီးမိုးကြရွှေကိုတို့ကနောက်ခန်းကလိုက်ကြသည်မိမိကြီးနှင့်ထားကရှေးကန်တို့တက်ကြ၏မိမိကြီးကအရင်တက်သည်ထားကတက်မြင်ပြီးမှမဆင်ပြေးရသည်မသိကျွန်တော်စီခိတပြန်လှည့်လာ၏တောမင်တို့ယူတောမင်တို့ယူယူယူဒီတဲ့ကိုနောက်ဘီတော့မှအစားရတော့မည်မဟုတ်ကြောင်းပထမဦးစွာကျွန်တော်တတိပြုလိုက်နေသည်တစုံတရာကိုဆုံးရှုံးလိုက်ရပြီးစူတီကိုလည်းပြီးလိုက်ရပြီဟေးယူယူဘာဖြစ်နေရလဲထားလို့စတာကိုမကြားဘူးလားထားကတတိပြုတော့မှစလုံးလှူရှားလာ၏ကြားပါလေထားကြားပါလေဒါပေမဲ့ထားကိုနှုတ်မဆက်ဘူးထားကိုကိုနှုတ်မဆက်လိုက်ပါဘူးဟိုးဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့ထားဟာကိုနဲ့နေရမှာမဟုတ်လို့ပဲဘမနေရမလဲဘလို့နေရမလဲသားကမမီးနဲ့ကိုမပြောတတ်ဘူးသားကကျွန်တော်ကိုမမီးနိုင်တော့မျိုးလုံးများနဲ့ဆိုင်စီပြီးပြီးတော့ပြုံးသည်ပြုံးလိုက်ပုံကတော့လာသည်ကျွန်တော်ပြမိသည်မြအလားဆုံးထားရပြုံးယူကလူကြီးစကားပြောနေဒီတော့သားလေးလူကြီးစကားပြောခဲ့မယ်ပြောပါသားအီမဲကောင်းရင်မနှိုးရဘူးတဲ့စစ်မဲ့ရတဲ့တည်းနှိုးရင်ငိုရတတ်တဲ့တည်းဒါပေမဲ့သားရင်ကိုကအခုနှိုးနေပြီအဲ့လိုဆိုရင်တော့ယူငိုရဒါပေမဲ့ထားကိုတော့အပြစ်မတင်နဲ့ထားတော့သွားပြီးယူကိုနှုတ်ဆက်တယ်ထားဒီကားရှိကန်းပေါ်တက်သွား၏ကားစီထွက်သွားတော့ကားရှိကန်းမှာထားကိုကျွန်တော်မမြင်ရတော့ပါနောက်ခန်းမှာမိုးကြွှေကိုတယောက်သာကျွန်တော်ကိုမမြင်မရောလက်ပြတ်နှုတ်ဆက်သွားရှာသည်ကားဒီမျက်စိအောက်မှပြုတ်သွားသည့်အထိကျွန်တော်ရက်ကျန်ရသည်မမကလူဆိုသည်ကင်းမျက်စိဒူးလေးတွားချမယ်မမတော်နေကျွန်တော်နေခဲ့အောင်ဟဲ့ဘာလို့မလုပ်တော့ဘာလို့လို့ဗျာတော်မတော်နေမမကကျွန်တော်ကိုအကဲခတ်တရားကြည့်ပြီးထို့နောက်လေအေးအေးနေဆိုရင်အီလီငါပေါ်ပါပဲငါတော့နှစ်ပါမယ်မမမတက်သွားမီမကြမီပါပဲမိုးကပေါက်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 ကျလာသည်မိုးပေါက်တွေအောက်မှာကျွန်တော်စိတ်ရနေပြီးတင်းတို့ပြူစင်းလာသည်မိုးပေါက်တွေကမူရီရီဖြစ်လာသည်မိုးတိတ်တိတ်မင်းမင်းရွာလေသည်ထို့ခါမှကျွန်တော်စောင့်နေသည်ထားကငူရီခုစုခဲ့သည့်အတိုင်းမိုးပြစ်အောင်ကျွန်တော်ငူရစ်ပါသည်ပေါ်ထားရင်မိုးလိုကိုဖြစ်မနေလားကိုကချစ်မှုပြီကိုငွေရည်ရည်နဲ့ကိုကထားကိုစချစ်မှုပြီကိုချစ်လန်းလဲရှိရှာပွေချစ်ကမဲ့ပြောပါလေထားရင်ထားThank you.
c'è più buone ciale, sentale vuoi quale, c'è male tue quale, se nato tu c'è male ti quale. We believe มาหมู่เอ๋ยชื่อหนูดีหมู่ปู่ลีผู้หมู่จุ่มเตี้ยอุยาดีมีปลีมาเอ๋ยจิมูเอชิยูหลอยีกูอภิมีกะยีตูยีเวคันชาเตี้ยช่างปังมานักจ่ายยูมูชื่อหนูดีสองหมู่ดีขันมิจ่าดังกูมิเพี้ยนผู้มาหลานเดียวจ้าดีมูชื่อหนูดีอารีหมู่จ่ายชื่อกูกะตบีตัดดาตัดดาวารีดูกะอภามาเพี้ยนลุชนดาเซียนสุดดังตาดีอาจารย์ตัดดาวารีรอมดีจิโนมามีสุยูโดตัดดาวาตะกาอุจุ่มมูหมู่จ่ายชื่อกูอีสุนิมดีทูนิทูจ้าจิโนลุยีมีดูยูดามยาอัดเลยจิมาโ
ွင့်ရီတို့ထက်ွင့်ရီခက်၏ဟူသောအုံမာတင်ဤပြုတ်စရာ၏စကားကိုယခုဖြစ်၌တစ္ဆာစကားအဖြစ်လူတို့အတုံးကြတော့ပြီကျွန်တော်တို့ငယ်စဉ်ခွဲကမူအတွေးခေါ်ပြီးမြင်သေးရလားမသိလူတော်တုံးပြီအထူးသဖြင့်ဝိတုရေးစရာတွေကတုံးကြသည်အတန်တေးရုပ်ရှင်၌ပင်လွမ်းခဲရောက်ကဒီစကားကိုစာတန်းထုတ်ပြတတ်သည်သူကြောင့်လေဒီစကားကိုငငယ်ကလေးကကျွန်တော်အလွတ်ရနေသည်အုံမာတင်နေပြုတ်မှလာပြီးမူမသိသေးပါဌာနေခွဲရပြီးစာမူကာလာ၏ရများအတွင်တွင်ကျွန်တော်အတွက်လမ်းရေးမှာခက်လာပါသည်မူမီရောပဲအနောက်ဘက်ကောင်းရင်တခွင်ဝဲမြည်ရင်အောင်တင်တွေတောက်သောမျက်နေတိုင်းတိုင်ပြင်မျက်စိတို့အရောက်သွားပြီးခင်းနှဖူး၌ထိုင်ထိုင်နိုင်နေမိသည်လက်တွင်း၌လက်ဆွဲတော်မက်ဒလင်လေးကတော့ပါသည်သူရာတွင်တိဖြစ်ခဲ့သည်ဂီတာနှင့်အလွမ်းဖြည့်သည်ဟုပြောကြသည်လွင်ရင်ပူငူချင်းသာရှင်နိုင်အားနှင့်ပူများ၏ဆစ်စရာဟူကြောက်ခဲ၏ဒီပပျိုးမှလွမ်းစားသောစစ်လိုက်များအကြောင်းဝိထုတဲတွင်ပပူပြီးကိုလေလွမ်းခိတ်ကြုံလာလျင်ဒီပုံမျိုးနှင့်လွမ်းပြလိုက်မည်ဟုခဲတုံးကခဲတမိသည်လွမ်းခွေနှင့်တကယ်ကြုံလာတော့တီးဖို့ကမလွယ်စူဖို့ကအခက်ကြီးတွေးသာတွေးနေခြင်းသည်မိသာမိနေခြင်းမည်ဘောမြင်နေလေးချိုတက်ပြန်တော့လာတီဝီဗီဒီယိုပြင်းရင်ကြောင့်ဘီမူကဲကျုံရလေဒီလိုတဖုံဆွေးသူမအပွေများကိုဖြစ်နေယူတောင်းနေရာဓာတ်တွင်မှချွေစကားမလိုက်နေစင်မာတွင်းကိုလာနေမင်းနေမင်းညူလို့ချင်းမူဆင်းရင်ပြောင်းပြဲတော့ခင်ခင်ထမရန်ချောင်းကိုနောင်လေးရဲ့ခွေဒီတမျိုးတူတူတော့ရင်းနှင်းမှာနီးနိုင်ပြီမိမိဒီတခါတရံတော့ဂီတကိုစိတ်နာတယ်လို့လည်းဖြစ်နေပြီဂီတနဲ့ယခုအသေးအောက်လာပါသေးမဟုတ်လားကျွန်တော်ကဂီတမတက်ထားကဂီတဝါဒနာမပါခဲ့ဘူးဆိုရင်ကျွန်တော်နှစ်ထားဒီလောက်နှီးစက်ခဲ့ရမှာမဟုတ်ထားကဝင်းမင်းတမီကျွန်တော်ကအင်္ဂါခိုင်းတဲ့ကောင်ကလေးတပည့်စည်းလေးတိကောင်ကလေးမိဖို့ကြောင့်မှကုလို့ရတဲ့ကောင်ကလေးဒီထက်ဘာမှမပူနိုင်ပူစေအောင်တော့လေကျွန်တော်အသက်16နှစ်ထဲမှာမို့ကျောင်းရှင်စင်ကရွှေလူကမ္မလေးတွေတွေ့ရင်စပေးပြူပန္တလာမူအရွေလူစင်စားတပြူဟုသစက်တရင်၍စိတ်ကတမင်းကျော်စဉ်ကြည့်ခြင်းုံထက်လူမျိုးမဟုတ်အခုတော့ယုံကြည်လူခဲ့ပြီထားကိုယ်သာအောင့်မြင်နေပြီးအိပ်တီအခါမျက်ရည်ဆွဆွနဲ့အောင့်မြင်အိပ်ပြီးနိုးတီအခါရင်ဝဲဆွဆွနဲ့အောင့်မြင်နေသည်ခွေးမျိုးလေးအရွေနဲ့မလိုက်တာတွေပြေးလိုက်စမ်းဟဲဟုအပြစ်တင်ရင်ကျွန်တော်မောင်မြက်စွေခံပါမည်ခံရပါမည်ကိုနှလုံးသားကစွစွနူပြီးစွစွရွာလီတိအဖြစ်ကိုမူမတက်ပါဘာမှမတက်နိုင်ပါမင်းတို့သူကိုကျွန်တော်မရှာရခဲ့ပါမင်းတို့သူတချင်းကိုပင်ခုန်ခုန်မင်းမင်းတက်ခဲ့သူကျွန်တော်မဟုတ်ပါဒီဟာကူတော့ဆရာလေးတီကျွန်တော်ဆရာလေးကိုချမ်းသာသည်ပြီးတော့ပြန်ရောက်ပြီးဆရာလေးနဲ့ကျွန်တော်ချက်ချင်းပြန်မတွေ့ပြီပါကနားရှိဆရာလေးတို့ဤအင်းစုလေးတွေမှမရှိတော့ပါမူရင်းနဲ့ရိုးကလေးဖြစ်တော့ကြောင့်ပြာပုံမြင်အကျဉ်းငယ်ကကျွင်းကျင်ရတော်သည်
ဆရာလေးတို့ရှောင်ပြေးသွားရာမိဘနာကြောင့်ထိလက်ရှာရမှာလေခီးကအတန်ဝေးပြီပြီးတော့ကျွန်တော်ကကိုယ့်အပေါ်နဲ့ကိုယ်သူ့ရာရင်းအကြမ်းမီမှာပင်ဆရာလေးကိုချမ်းသာနဲ့ပြန်တွေ့ရသည်မမျော်လင့်သောအဖြစ်နဲ့ပြန်တွေ့ရတော့လေကျွန်တော်မှာရင်ဝင်ဆုရလာပြီကျွန်တော်တို့အင်္ဂလိပ်မှာလည်းပြည့်စုံနေသောကြောင့်ပြန်ပြန်ဆောင်ရသည်တို့ပါသည်မမစစ်ပြေးစဉ်အစီကံလုံးရင်းစူးစောင်းထားတာဝေးလေးရှိသည်တည်းကျွန်တော်ရောက်ပါမှလည်းဝီတထောင်ပါလာသည်ဆို၏အင်္ဂိတဲတဲပြန်ဆောင်ပြီးနောက်ဝင်းရီအတွက်ကြုံကြရသည်ကြုံကြရသည်ဆိုသည်မှာမမနှင့်ကျွန်တော်သာဖြစ်ပါ၏ကျွန်တော်ရောက်ပါအတွက်မူဘာမှဟူတီပတိလုပ်ရတူမဟုတ်လုပ်ချင်သူလည်းမဟုတ်လူလုံးတဲ့ဒီမှာကောင်းမောင်းချင်တာဖြစ်သည်စစ်ကကြီးမှာကားကလည်းအရသာမှုဒရိုက်ဘာအလုပ်ရဖို့ကမလွယ်အလုပ်ရှိတော့သူ့ကိုထောင်ထွက်အရက်သမားကိုမိသူကားမှငားမည်မဟုတ်သူကအိမ်မှာတနေကုန်တနေကန်းတော့ထွက်သည်ညမှမူးယူပြန်လာသည်သူ့၌ပါလာသည်ဆိုသောမိတထောင်နဲ့ကျန်သမျှမှလည်းသူ့အရက်တော့ဖေးရိုက်ဖြစ်သည်နှင့်ကုန်သည်တညတွင်အရင်မူးပြန်လာပြီးမိမယားစကားများရာမှမမကိုရိုက်သည်မမအရိုက်ခံရသည်မှမစင်းတော့ဒီလင်ကဒီလိုရိုက်လို့လေဒီမယားကစိတ်မြတ်တည်းမဟုတ်ထို့ကြောင့်မမအရိုက်ခံရသည်ကိုဘလို့မှဝန်းဆွတ်ဖတ်ပဲကျွန်တော်ကိုနေရာကိုထိုင်နေသည်ကျွန်တော်ရောက်ပါကသူမယားသူရိုက်မပြီးပဲကျွန်တော်ပဲလှည့်လာသည်ခေကောင်မင်းကတော့အခုတလောဘာလူဘွားဝနေတာလဲကျုပ်ဘာလုပ်လို့လဲဘာလုပ်ရမလဲမင်းချိုးငါမတည်ဘူးမှန်နေလားအော်တည်ရင်လည်းပြီးတာပဲဘာပြောလဲကွာကျွန်တော်ရောက်ပါကကျွန်တော်အနီးကလာသည်သူလည်းတွင်ဝင်မမကိုရိုက်တော့ဝချင်းပြကြည့်ပါသည်ကျွန်တော်ဘေးတွင်လည်းအိဆောက်စင်ကပိုတော့ဝလုံးတစ်ပိုင်းရှိနေ၏ကျွန်တော်ကအေးအေးဆေးဆေးပင်ဝလုံးပိုက်ကိုကောက်ကန်လိုက်၏အမေမင်းကငါ့ကိုပြန်ချမလို့ပေါ့လေဟုတ်လားဟုတ်တယ်မင်းကဘလောက်တက်တိရှိနေလဲခမည်းထက်ရှိရင်ခမည်းလုံရဲတာကျုပ်တည်ရင်ခမည်းလုံရဲတယ်လို့ကျုပ်လည်းလုံရဲတယ်ခမည်းထက်ပိုတာကကျုပ်ကတည်လေးတည်ရင်ဒီလောကမှာကျုပ်တော့မထူဘူးတည်ရလည်းမထူဘူးကဲစမ်းတင်စမ်းကျွန်တော်ဒီဒေါသတမပါပဲသူ့ကိုအေးစေးစာပြောသည်ပြီးတော့အေးစေးစာတင်နေရာမှထိုင်ပြီးအစဉ်တင်ပြင်သည်သူကကျွန်တော်ကိုခေတ္တဆက်ကြည့်သည်သူ့နောက်တရင်တရာနဲ့မမစီပြန်သွားသည်ဟက်ကောင်မနေမကိုကြည့်ဆုံးမှသာနောက်တစ်ခါဆိုငါလုံးမိမယ်မမကမစကားမှမပြောစိတ်သာမူသည်မမဒီလင်ကားရိုက်နေအတန်ထွက်မအောင်ပဲစိတ်ခံစိတ်မူသည်မိမစာဖြစ်သည်သူကမမကိုခြေတစ်ဖက်ပြင်လက်ကန်ခဲ့ပြီးအိပ်ရောင်သည်သူနင်းနေနဲ့သူပြောက်သွားပြီးသုံးရက်အကြာမှပြန်ပေါ်လာသည်တပံအဝတ်စားနေငယ်ယူပြီးထွက်သွားပြန်ကျွန်တော်ကမီးတော်လေမမကပြောပြီးသူဂျပန်စစ်တပ်မှာအလုပ်ရသည်ဆို၏သူစဉ်ကပြည်မျိုးနှင့်အနီးတစ်ဝိုက်တွင်ဂျပန်တပ်အများရှိသည်သူတို့သည်လေယာဉ်ကွင်းတစ်ခုကိုလည်းအမြန်ဖောက်ကြသည်ပဒေါင်းတောင်ကုန်းလမ်းကိုလည်းအပြင်းပြပြနေကြသည်ကြည်ရှိပဲရှိပေါင်းတလေမျိုးတွင်လည်းအခြေဆိုင်စခန်းပြုပြီးပေါင်းတလေနှင့်ပေါက်ခေါင်းချရှိတောင်ရိုးလေးတွင်လည်းနေရလောက်ကိုဖောက်ကဥပ္ပလန်ကောင်တွေ့နေကြသည်ဆို၏ကျွန်တော်ရောက်မှအလုရသည်ဆိုခြင်းမှာပြည်မြို့ပေါ်တွင်တော့မဟုတ်တယ်လားပေါင်းတလေဘက်လိုပဒေါင်းဘက်လိုအတိချာတော့မသိဒီတော့ရှိသည်သူ့လုပ်စားမှုကျွန်တော်တို့လုံလင်းချက်မထားနိုင်စီပြေလေးခုံများပြုံးဖွင့်နေဖြစ်တော့လေရှေ့ကလောက်လူအင်အားမတွေ့ဘူးမမနှင့်ကျွန်တော်ဒီဈေးရောက်စားရင်ဆုံးဖြတ်ကြသည်အမေကလည်းမမဒီဈေးဆိုင်ကလေးတစ်ခုတီထောင်နိုင်ရင်အစင်စစ်ကူးရှိခဲ့ရဖြစ်သည်ဝင်ရင်မရှိရတာစေပြင်းလေးလေးစားခဲ့ရရှာသည်ကိုစီကိုဆိုင်နေဆိုတော့ကိုဘွားကိုပိုင်းပြီးကိုချင်းကိုအစိုးရသည်မမ၌ငွေအနည်းငယ်ကျန်ရှိနေသည်ရှိသောငွေမှအခြားလုပ်ငန်းမလုပ်နိုင်စေစားတောက်ဆိုင်လေးတစ်ခုတော့ဖွင့်လာသည်မမနှင့်ကျွန်တော်သည်ပြည်စံတော်စည်း၌စီထမင်းနှင့်ပြန်ပေါင်းရောက်ကြ၏ငါးကျော်စွတ်ကျော်နှင့်မေးကျော်များလည်းတွေ့ဖက်ရောက်သည်အဆက်တွေ့ရလာတော့အခါဆောက်လေးကျော်စနိုက်ကျော်ဂျူးကျော်များလည်းရောက်သည်ကြည့်တော့ဒါဘာမှမဟုတ်ဒီနေ့လေးဝင်90ခုမြရင်းရပြီအမြက်ပါလေးချုပ်ချက်မှ10ထိကျန်ပြီပြည်မျိုးကြီးမှာပြင်းလေးစီပင်လာပြီဆိုတော့လေရှိကိုတော့မလို့ရောစီပင်ပုံမှာလေကွက်ကြားဖြစ်လာစံတော်စည်းရှိသည့်ဖျားကြည်တော်ရင်တဝိုက်မှာအစီဆုံးနေရာဖြစ်လိမ့်မယ်မမဒီစံကိုနဲ့အစုံ6နာရီခန့်မှာနေ့လေတရေစာစားချိန်တနာရီတစ်ချက်ထိသာဖွင့်သည်ကျန်နေနေပိုင်းတိုင်းနောက်တနေ့အတွက်ဝေးရချင်းရပြင်စီရသည်ကျွန်တော်တို့မှာမိမိမှည9နာရီအထိမမကိုကုညီရသဖြင့်အလုပ်များသည်နည်းနည်းစောစောဆိုင်ခွင့်ရင်ကုညီတေပိုးပြီးပြီးနောက်တွင်ကျွန်တော်အားနေသည်ကျောင်းလေးကလည်းဟုတ်တိပတိပြမခွင့်ကြမေအောင်တော်လည်းကျွန်တော်နိုင်ကျောင်းပြတ်တက်နိုင်တော့အချိန်မရှိ
ကျွန်တော်တို့ဆိုင်နစ်ကလေးစောင်းဆိုင်တစားရှိသည်ကိုညွန့်အောင်တို့ဤဒုမျိုးစောင်းဆိုင်ကဲ့သို့ကြီးကြီးကျယ်ကျယ်မဟုတ်ထရံမြေဆိုင်အင်ဖမိုးတေးဆိုင်တစ်ခုသာဖြစ်သည်ဆိုင်နာမည်ကိုမူကြီးကြီးကျယ်ကျယ်မဟာအာရှဟုမိခေါ်ဆိုင်ဘုတ်တင်လာသည်ဆိုင်ရှင်အမိမာကိုလှရှောင်ဖြစ်ရှိရခင်ကစောင်းဆိုင်ပန်ရှင်ဆိုဒီမှာစာပေဝဒနာရှင်များသာဖြစ်သည်ဒုမျိုးကိုညွန့်ဆောင်ဆိုရင်ဇာနေတို့မကနီစသည်တို့တွင်ဆောင်ပွားများပင်ရည်သူဖြစ်၏ယခုမဟာအာရှကိုလားရှောင်းကစာပေဝါဒနာမပါမူလတွင်ကိုလားရှောင်းသည်အလုပ်ရှိသောကြောင့်ရှိရခင်ကကလားများသာလို့သောစစ်ကူဟောင်းများစုဆောင်၏ပြည်တစ်ချိန်နှင့်ရောင်းသောအလုပ်လုပ်ရသည်ပထမတော့သူသည်တင်းစားဟောင်းများသာစုသည်နောက်ခါတင်းစားဟောင်းများရှားပါလာသည်ဖြင့်ရရစစ်ကူစုသည်စစ်ကူကအလုံရှားရာရောသမျှစစ်ကူသည်အဖိုးတက်နေ၏အထူးသဖြင့်စာအုပ်ဟောင်းများ၏တမှုကိုကိုယ်လာရှောင်းနားလေသွား၏စက်ကူရှားပါခြင်းကြောင့်စောင်းအုပ်တင်များမထွက်တော့ဖြစ်ရာကိုလာရှောင်းပြစ်တချင်းနေဝဲထားသည်စောင်းမြောင်းမှာဈေးကောင်းလာ၏သူစောင်းဆိုင်ရှင်ပိုင်ရှင်ဖြစ်လာပုံကိုကိုလာရှောင်းကပေါက်ပါအတိုင်းရှိပြ၏ငါကွာဒီနေ့စနစ်ကုန်ဖင်စီကံဖက်ရောက်မှုစောင်းတွေချင်းဒီတုံးလူတယောက်ကစောင်းအုပ်တို့ဝင်စင်းယူပြီးအဲ့ဒါရောက်ပါလေစစ်နေရပြပါမင်းတဲ့စောင်းမူလာစီကအဖိုးမှရိုက်ထားတယ်ရှိပေးတဲ့150တန်းပေါ့ကွာပြစ်တဲ့ချိန်နဲ့ငါးခါဝေထားတော့30တော့မတန်ပါဘူးဒါနဲ့ငါလေးရောင်းလိုက်တာပေါ့နောက်အကျင်ရတာလေစောက်ဖုံးကောင်းကောင်းနဲ့စောက်ကိုကျူရလေးမှတန်းပြထားကြည့်တယ်စွန်နေမောင်ကြီးအဲ့ဒါနေပြီးစောက်ဆိုင်ဖြစ်လာတာယခုတော့ကိုလာဆောင်ကြီးဆိုင်မှာအယောင်ဆိုင်တန်းအဝေးနဲ့အငားဆိုင်ပို့ဖြစ်နေပြီစောက်ဟောင်းများဝယ်ပြီးစောက်ဖက်လူသူများကအခပေးပြီးဖောက်ဖက်နိုင်သည်ဆိုင်ရှိတင်မုန်းတစ်ချက်ပေါ်တွင်ဝိတုတခါကစင့်စင်မဂဇင်းတခါကစင့်တစေတုံးရဲ့အတွင်ပြန်အရမည်ဟုမိသားထားသည်ဆိုင်ကြီးချင်းလည်းဖြင့်ကျွန်တော်ကလည်းအားနေတို့ကြောင့်ကိုလာဆောင်တို့ကျွန်တော်ဝမ်းကူလို့ပြရသည်အဖို့ခါတော့ကြရားမမလားတို့ရရင်ဆိုင်ရှိဆောင်တွေကိုအလကားဖက်ခွင့်ရသည်ပထမတော့ဝိတုတွေကြီးဖက်သည်ဝိတုတွေကုန်းတော့ရှိရာဆောင်ဖက်သည်ဒီနေ့ဖက်ရင်ဆောင်ရှာရင်ကြပြားနှစ်ပတ်သက်သောဆောင်အုပ်ကိုတတ်တွေ့သည်ဟုတ်တယ်မရှိတော့ကြောင့်ဖုန်တွေတက်နေသည်တအုပ်ကတကုတ်မဂဇင်းအဒီတာဟောင်းဥပုတ်တပြုစု၏ဦးဆက်ငွေတင်းဖြတ်သောကြပြာရင်းဤမိတ္တရင်ဖြစ်ခြားတအုပ်ကတောင်ငူပြင်းနေရှင်အောင်စုရတုဟုအမည်လိုက်ထားသည်တင်းဖြတ်သူမောင်ချမ်းမီမဟာဝိဇ္ဇဘွေရာဟုဖုန်နှိပ်ထားသည်ဒီစောင်းလောက်ကကျွန်တော်ယောဂဟောင်းကိုပြန်ဆော့ပြသည်ကျွန်တော်တို့ဂီမြုတ်သည်ငွေဒီကြီးဤဇာတိမီဟုကျွန်တော်ပြထားသည်ရှင်မဟာယထတာရလည်းကြည့်မျိုးတွင်ခေါင်းချသွားခဲ့လေသည်ကျွန်တော်ကိုဆန်အလင်ကစသည့်တင်ပေးခဲ့သောဥပစေဥက္ကနာလာသည်ရှင်မာရထတာရကိုအသေးစိတ်သည်ကိုခန့်ပြုတ်ကိုအလွရသည်ကိုခန့်ပြုတ်မရသူကိုစတတ်သူဟုမတင်ဦးစဉ်ဥက္ကနာလာ၏ပြန်မှုချက်ကြောင့်ကျွန်တော်လည်းရှင်မာရထတာရကိုအထင်ကြီးသွားသည်ရှင်မာရထတာရကဲ့သို့ငငယ်ရရနှင့်စာဆိုဖြစ်ရမည်ဟုစိတ်ကူးထားခဲ့သည်။နဝဒီကိုတော့ကျွန်တော်ဘာအားကြရမမှန်းကျွန်တော်မသိသေး။နဝဒီရတုများရှင်မန်းတိတော်လည်းမဖတ်ဘူးပါ။ကိုခံပြူ၊ဘူရီတက်ပြူစသည်တို့ကိုလည်းမဖတ်ဘူးဒီပါ။ယခုနေရှင်နောင်ရတုနဲ့တွေ့ပြီ။နေရှင်နောင်နဲ့ကျွန်တော်မစင်းလာပါ။ဖြီလာပြီဆိုတော့နေရှင်နောင်တချင်းကိုကြားဘူးဒီ။ဒီတချင်းတွင်ပါတော့ပေါ်နေလာလေချီရတုပိုက်ကိုကျွန်တော်နားယူနေပြီ။အထူးသဖြင့်တင်းစုံလေးလေးရောက်ဖူးချင်သည်ဖြစ်တွင်ပြင်ကြွမတက်တော့ဦးသည့်စာပိုက်ကကျွန်တော်နှလုံးသားကိုရခိုက်သည်အော်ကျွန်တော်မောင်မြတ်ဆွေလေးဖြစ်တွင်ပြင်ကြွမတက်တော့လေဖြစ်နေရပါသည်မဟုတ်တော့ကျွန်တော်ဒီမရှင်တော်ဤတူများကိုချက်ပြီးဥပစေဥက္ကနာလာကလည်းပြည်တွင်မရှိတော့သောဆရာဦးဖို့ပြီဆရာဦးဆက်ဝေတို့လိုပင်ဆရာသခင်ဖြင့်ဦးထိတ်ထားပါသူတို့ဤစာဥပ္ပါနေတိများအတိုင်းကပြန်စနစ်ကျင်သည်မူမြားပဲအနောက်ကောင်းကင်တွင်တင်ရောင်ဆုံးတောက်သည့်မြင့်ညား၌အေယာမြေကန်းတစ်ခုထပ်ထိုင်းစဉ်ကပြတူကပြအစများဆဲ့ရွမိသည်ဆွေးသူမောင်အပွေများကိုဖြင့်မင်းယူတောင်းနေရာထားတွင်မှချွေစကားမာလိုက်မည်ဟုသောတပြန်ပလေးပတ်ကိုတူပြီးမမျက်ဆွေအပွေများကိုဖြင့်တရက်နေမိတထားစီတို့ချွေစကားမာလိုက်ခြင်းဟုမြင့်မြင့်ညားဤတက်လာသည်ရင်းတို့တမှုရယာမြေခန်းတွင်ကဗျာပါရမီပြိုးစီရှင်တန်ကအချိန်မှပင်ကျွန်တော်ဆရာလေးဦးချန်တာနဲ့ပြန်လည်ဆုံတွေ့ရပါသည်
ခွဲခွာကြရမည်တညက်နေကဌာနေအတူရောက်ခဲ့ကြပြီးတည်နာရွှေစံတော်ဇီရီရင်ပြင်ပေါ်သို့ကျွန်တော်ထပ်မရောက်တော့နင်းနေခင်မကမမကူကူရတပြင်းမအားနီးလေပိုင်းမှာတော့စာနှစ်ကြပြားနှစ်အလုရှုံနေသည်မူးမြော်တော့ညနေများမှာတော့ဒီကံပြီးတော့တွေ့တောင်းကြီးရသည်မဟာကိစ္စကြီးကရှိနေသည်နေဝင်ချင်းမှည9နာရီအထိကရှမာရထတာရကိုအားကြ၍တောင်ကူပြင်းနေရှင်တော်ဤရတုများကိုနှုတ်တိုက်ချက်နေသူကျွန်တော်ခက်တရားမောင်မျက်စီမှကောင်းမြင်းဆံမှကြောက်ခဲစပလုံးများရွှေ့ရသည်ဆက်ကလေးအမွှေးနှုတ်သည့်အခါနှုတ်ရသည်ကြက်ကြောအမဲကြောဒီကိုမတူးအောင်မချစ်အောင်စောင့်နေရသည်ဒီကြောင့်ဒီကြောင့်ရွှေစံတော်စီတီပေါ်တို့မရောက်ခဲ့ရွှေစံတော်စီတီပေါ်တာမရောက်သည်နေရှင်တော်ဤရွှေစံတော်ဖျက်တန်ရတုမှာအောက်ပါစာပိုက်ကိုမကြခဏယူမိပါသည်တောင်ခွင်းရတုနတ်လူညွန့်ခတောင်းတရသည်လောကထွတ်တင်မြင့်ချစ်ရှင်မြန်စင်မြင်မှုရှိကျမဲ့သည်လောဂတိဖြူထွက်ကျုပ်မှတ်ကလွမ်းစွတ်ချစ်ပန်းညှို့မမြင်သည်ရံဝန်းနေတာစွတ်တကားနေရှင်တော်မှာဒီစာမျိုးတွေကြောင့်ကြော်သည်ဖြစ်ရမည်လူဘဝမှာတမှုတရားနှင့်ကင်းသည်များ။ဩကျွန်တော်တို့ပင်မန်းစိတ်ချစ်ပန်းပြုံးမြန်းလီသည်များ။ဘသူတွေဘာပြောပြောနေရှင်တော်၏အမိကလူသားတို့၏ရင်ဝင်ထောက်စဉ်ဆွဲရည်နေမည်။မြင်းရည်နေမည်။ဝါစုလိုက်ပြည့်စုံတရနေ့တွင်ကမြင်းပိုင်းတွင်ရွှေစံတော်စီကျွန်တော်ချီဦးရခဲ့သည်။ရှိခင်ကာလကောင်းစဉ်ကဝါစုလိုက်ပြည့်စုံတရစူးရင်ရွှေစံတော်တို့ကဂျင်းနူးွယ်အတီတီဒီမျိုးတဝိုက်တွင်တောတောင်မျိုးကပေါ်များလာ၏တောပန်းတောင်ပန်းများတွေကလည်းနှိုင်းလာ၏တောပန်းခိုင်တောင်ပန်းခန့်တွေနဲ့စံတော်ရှင်စီတီဖက်တကလူကြကတော့ကြသည်ခက်တရားမျိုးသူရွှေပြည်သူတို့စွယူစီဝေးဖြူဖြူပွေးပြီးသည်ဒီခုတော့ရှိရခင်ကားလောက်မှမစီချောက်ကက်သွားသည်လည်းမဟုတ်လွန်းတလူလူဆွေးတလူလူဘာလူလူနည်းဆောင်းတဲ့အတိုင်းတက်လာသည်ကျွန်တော်မှဒီစုံတရားအတန်ကိုကြားရတို့ကြောင့်ချီလန်းတုံသွားသည်ဟုရှိရခင်ကဒီနေရာရောက်ရင်ဗာကြီးမောင်ကြီးပတလာတဲ့မျိုးကြားရမယ်အတန်အအံ့နဲ့မထူးခြားတီကိုဖြစ်စီစိတ်ကြောက်မိလာကိုဖြစ်စီဗာကြီးမောင်ဆိုတဲ့ကိုကြားရမယ်စစ်ဆောင်ရမှပြန်ရောက်တွင်ဗာကြီးမောင်ကိုမတွေ့ရတော့ဒီစီကိုပြေးလိမ့်မည်သည်ဒီခုကျွန်တော်ကြားရတော့အတန်ကဒုံမင်းတဲ့တချင်းဆိုတဲ့ကမအံ့မကွေးဆွေးဆွေးမြင့်မြင့်နဲ့ငိုတံပါသည်တချင်းကဖြီလျော့ခွေပြန်ဟူသည့်အတွေ့များပြီးစီတောင်ဝါတောင်ခတ်တော့ကြောင့်အဆူရခဲ့ပြီးစုတက်ပြဲတော့ပပြူအစုံပိတ်နောက်ဆုံးပိတ်အိတ်နဲ့လဲတကယ်တူရင်းနှစ်နှလုံးကိုကျုံယူဆွဲဆောင်နိုင်ပြီယခုတပြန်စုနေဟန်ကထို့သူကျုံယူဆွဲဆောင်နိုင်သည်ထို့သူဖြင့်ကျွန်တော်နှလုံးသားကိုယ်တိုင်မကဝိညာဉ်ကိုပါဆွဲဆောင်နိုင်သည်အကြောင်းကဒီတန်ကမမနိုင်မျက်မှန်မဲတက်၍တီဆိုနေသူ၏အတွင်ကလည်းမမနိုင်ကျွန်တော်ဆရာလေးကျွန်တော်ဆရာလေးကိုချမ်းသာကျွန်တော်ဒီသူထံသို့မပြေုံတမဲလျှောက်သွားသည်ဇောင်းတန်းလေးကတိများပြီးတွင်ဆန့်ခန်းခဲ့သူစင်ထိုးထရာကျန်းပေါ်၌သူကစူတီးနေခြင်းဖြစ်၏နောက်ထပ်တွင်ရလျက်၎င်းစင်ပေါ်ထိုင်ရလည်း၎င်းလူလေးဦးခန့်ကနားထောင်နေကြသည်ရင်းငယ်မကျုံစိတ်မဲ့ပုံသူပေါ်ပေါ်အမှုတော်ဟန်ပန်ရအောင်မိုက်မာပါဖျားဖျားဖျားနောက်ထောင်နေသူများကအမည်တွင်ခြားထားသောဖလားတလုံးအတွင်းသို့ဂျပန်ဝင်စက်ကူများထည့်ကြ၏ဒါရုပါခင်ဗျာဒါရုဒါရုဂီတတုခုမှအနုပညာနှင့်တောင်းစားသည်မဟုတ်ပါတောင်းစားရင်လည်းဒီပညာသင်ခဲ့သည့်ကျွန်တော်များမဟုတ်ရပါအကုတုကဝစ်ကြီးကလည်းမပြင်းခဲ့တာမို့စက်ကူနှကွင်းကလည်းအလေးမရအဖဆိုတာပြူရွေစင်မှဆုံးပြီးတော့အမိခင်ဗျာဝင်းမာတာဟာလည်းဒီစစ်ထဲမှာရှင်ကွေးမကွေးတေကွေးကွေးခဲ့ပြီမို့ကဲမွေးသည့်ဒုက္ခိတကျွန်တော်မောင်ဆန်းသာတတိပညာမနေသာဝန်းစာအတွက်ရွှေနာတော်ဆက်တာရပါသည်နှစ်သက်ရှင်လဲမနှောမပီတီပန်းများဝိစာတော်မူကြပါလင်တရာကြည်ဖြူစိတ်လူတူသည်မြဘေးလူချင်းမြင့်မေတ္တာပန်းပွင့်ခဲ့ပါစီလို့ဒူနေဦးသည်နေရာမှခွာပြီးဖျားဖို့ဆက်တက်သွား၏ကျွန်တော်ရင်မှဆုနေ၏ရင်ဆုလုံးတော့ကြောင့်ပြုတ်တဲ့အတန်မပြူနိုင်အတန်ကြာမှတတိယကိုမြှောက်ပြီးချောက်ဟန့်ရ၏။အိုးရောက်လာကြပြန်ပြီလား။ဒီနှစ်ယောက်လဲနားထောင်ချင်းခဏဆိုင်ထားကြအောင်နော်။ဆရာလေးမိုးသည်လို့ဆရာလေးမှာအနှံ့ပင်မိုးဟန်ပေါင်းနေသည်။ဘယ်နဲ့တုတ်လာ၍ဘယ်နဲ့ပုတ်ဟေးထားရရှာသည်မသိ။ဆရာဖြူဟာဟေး
ကျွန်တော်တန်ကိုဆရာလေးကောင်းချမမိပုံများသည်ကျွန်တော်ပါဆရာမျက်စိပါမျက်စိဟင်မျက်စိဆရာလေးလည်းများကတုံတုံရင်နှင့်ရှေ့ထွက်လာ၏ကျွန်တော်ကလည်းဆရာလေးလည်းများကိုရွရွတေးစွာပြန်ဆုပ်ယူလိုက်ရ၏မျက်စိရဲ့မအဖြစ်ကိုမြင်မြင်လို့ကောင်းတည်ရဲ့လားဆရာလေးသည်ကျွန်တော်၏ပခုံးကိုဖက်ကငိုကြွေးပါတော့၏ဆရာလေးငိုတော့ကျွန်တော်ဝမျက်ရည်ကျသည်ဆရာတပည့်အားရအောင်ချီကိုငူကြည့်ပြီးကြမှစကားဆက်နိုင်ကြသည်ဘေပုံဖြစ်ရတာလဲဆရာလေးရေဘေပုံဖြစ်ရမှာလဲမစ်ဆွေရေနေဗနာမှာနေကြတာအကောင်းသားမိရလေးအမိရေတင်းမင်းငင်တာပါခြင်းတော့တနေ့မှာမျိုးရေးပြန်ထွက်တယ်ဒူးဘွားကလည်းတနေ့လုံးမှတနေ့စားမဟုတ်လားအဲ့ဒါမကဲတွေဆိုလားပိတ်တွေဆိုလားမျိုးရေးမှာအချောင်ဝရထားတဲ့လူကဂျာမူတဲဖို့လူငါတော့အဖို့သုံးရောက်နဲ့အမိမျိုးရေးလိုက်သွားတယ်ဖုံးကြတာနဲ့တူတော့မျက်စီရယ်ဆရာလေးအတန်းမှာတိမ်ဝင်သွားပြန်ပြီမျက်စီရယ်အလောင်းတော်ငါမမြင်လိုက်ရပါဘူးအီလီဒီတောက်ကန်းဘွားမှာဘယ်မြင်နိုင်ပါ့မလဲငါပြောတာကလက်နေတော်မတူလိုက်ရပါဘူးတင်းတော်မတင်းချူလိုက်ရပါဘူးတယောက်တည်းမတည်ပဲကျနေတဲ့အဖေကပြောတော့ခြေပြက်လက်ပြက်မရှုမလမမြင်မရဲပေါ့သူတို့စစ်ဖက်ကနေမိုက်ကျုံးတလူကားနဲ့တိုက်ပြီးတည်သွားကြတယ်မင်းမကန်းနဲ့ဖေးလိုက်ရမလဲငါမသိကာလာပြက်သေးကုဒုက္ခကုအပူနဲ့ဆိုတော့ငါကိုဘသူကဂရုစိုက်ပြီးဘေးကိုလိုက်ပို့ကြမှာလေရက်လေဆုံးကလေးတောင်ငါမတအားသမျှတုတ်ပြီးအမြဝရတော့တယ်မျက်စွေရဲ့ပြမပြရလေဆရာရဲ့ဒါနဲ့ဒီကိုဆရာဘလူရောက်လာတာလေဘလူရောက်လာရမလဲကျောင်းမဆက်နေတော့ငါဘသူကကြွေးထားမလဲတရက်ဆိုဟုတ်ရဲ့နှစ်ရက်ဆိုဟုတ်ရဲ့တစ်လဆိုတော့လူညုံညင်တယ်အိမ်မတင်ထားဖို့ကလည်းငါရုပ်ကအမင်းလားဒီဝိုင်းလေးဘာလေးလိုက်စားဖို့ကလည်းစစ်ကာလာကြီးဗမလဲအလူတန်းဟေးတက်နိုင်ဘူးကင်စီမန်သမျှခံကင်ပြစ်ချတာနီတက်ပြီးတက်တာကံမတကာဘဝမှာကံမထညက်ကံမတကြာလုံးမနေတော့ဘူးဆိုပြီးရှိသမျှပစ္စည်းလေးထုတ်သိမ်းလို့ဒီရောက်လာတာပဲစင်တာကတော့မြင်မြင်သမျှကြားသမျှပဲတပည့်ကြီးကျွန်တော်ဒီဆရာဆန်ရာဇောင်းတန်းစင်ကိုမျက်စိကစားကြည့်သည်အလျား15ပြီအနှံစေပြီခန့်ဖြစ်အကျေဝန်းတာဗီယိုဟောင်းဒီတလုံးတန်တစ်တာတလုံးအိယာလေတောက်ရီဦးတလုံးဖြစ်စင်းဟူ၍ဒါပဲရှိသည်ကျန်ဒီမှာဆရာပိုင်ဖြစ်ဗီယိုဟောင်းကြီးမှာမူလာကလေးကဒီဆောင်တန်းတွင်ရှင်းနှစ်ဟန်တူသည်နို့ဆရာနေရထိုင်ရကဘလူလုပ်တယ်ဟော်ဟူကပန်းတယ်မနှမ်းကြိုင်တို့ဘူဘက်ကဗီဒင်ဆရာဦးစိတ်တာတို့ကဝိုင်းဆော့ဆော့ကြပါလေသမင်းတို့မနှမ်းကြိုင်တို့ထဲတက်လာ30ထည့်စားတယ်ကျွန်တော်ညီစင်းစားနေခိုင်းဆရာလေးဒီဖလားတွင်းမှာမိတို့ကိုရှိကြည့်နေသည်ဆယ်စင်းနဲ့3ရွံစင်းအစိတ်တန်1ရွံ5စင်း5စင်းဟဲ့မြစ်စီဒီနည်းနဲ့မစိုးဘူးကျွန်တော်ကဆရာလေးကိုအံ့ဩမိသည်မျက်စိမမြင်ပဲမစ္စကူကိုမှန်ကန်စွာရေတက်နိုင်သည်ဆရာလေးဒီမစ္စကူများကိုအိတ်တွင်းထည့်လိုက်ပြီးစီဘောလေးကိုမိမိပါ၏မြင့်ချောင်းလေးပြောအောင်လေမျက်စိကျွန်တော်အကြောင်းအိုးကျွန်တော်အကြောင်းဆိုတော့ထားခါပါလာနီထားကိုတတိယပြန်တော့ကျွန်တော်အနေငယ်ရှက်စိတ်ဝင်နေသည်မူလကတော့ကို့အဖူကို့နီးပြီးကို့ဒုက္ခကြီးပြီးဟုထင်မိသည်ယခုကျွန်တော်မျက်စိမှဆရာလေးကပ္ပမီကိုမြင်ရတော့ကျွန်တော်စီမီကွက်သည်ဘာမှမဟုတ်ဘာလို့မှမဟုတ်ကျွန်တော်ဒီတပြေးရှိုက်လိုက်ပြီးဖြစ်သည်ကျွန်တော်အကြောင်းကတော့ထွေထွေထူးထူးရယ်မရှိပါဘူးဆရာထုံးပေဘက်ကိုစစ်ဆောင်သွားပြီးပြန်ရောက်လာတယ်။အခုစန်တော်စည်းမှာမမနဲ့ကျွန်တော်စီတမင်ပြန်ပေါင်းအသားကြုံဆိုင်ထွက်နေကြတယ်။ဒါပါပဲ။ဒီလောက်ပါပဲ။ဒါထက်မြောက်ဖို့ကိုသူလေးထောင်ကမတိမပြောင်းလွက်လာပါလေ။အခုဂျပန်စစ်တပ်မှာအလုပ်ရတယ်။ဘာအလုပ်လဲတော့ကျွန်တော်မသိဘူး။မင်းចောင်းမနေတော့ဘူးလား။ចောင်းတွင်လဲဟောဟောဟဟပြန်မခွင့်နိုင်သေးဘူး။ဆရာမမဆုံး၊ဖြစ်စင်းမဆုံးနဲ့ပြီးတော့ဆရာရဲ့ကျွန်တော်လည်းကြောင်းပြန်တက်နိုင်တဲ့အချိန်မီမှာမရှိဘူး။ဒါဖြင့်မင်းပါလို့မင်းကျွန်တော်ခုကြပြာရီလိလာနေတယ်။ကြပြာဆက်လေးလေးကျစ်နေတယ်။အမေတင်ဟုတ်လိုက်ပါလား။အခုမင်းဘေးကြပြာရီလိလာနေတယ်။နေရှင်တော်ကြီးတူလေ။ဟေးချီကလေးကမင်းကတကယ်ဟာကင်နာကိုမင်းကနားလေရလား။တချို့စကားလုံးတွေနားမလည်ဘူး။အဲစကားတစ်လုံးနားမလည်တာနဲ့အဆက်အဆက်လေးစဉ်းစားလို့မရတော့ဘူး။ဘလို့စကားလုံးတွေလဲ။ဥပမာပေါ်နေလာလေညိုချီကလေဖြောပြေမှလေသုံးပိုင်မှာကျန်တဲ့အပိုက်တွေကိုနားအလေတာဖြောပြေမှလေခြေတဲ့အပိုက်ကြတော့ကျူးပိုက်ဖြားတော့
ကျိုင်းစင်များခဲတို့စစ်ပွဲရဲ့နှစ်နေတို့ဆိုတဲ့စကားတွေတွားတွေ့တယ်။ဘာတွေမှန်းကျွန်တော်နားမလည်ဘူး။ရှင်နေညနေဘူးဆရာလေးဒီရှေးဥစွာအဖြစ်ရည်သည်။မင်းဘောရနာတွေနဲ့တွားတွေ့နေတာဘူးခင်ဗျာ။ဘောရနာတွေဘောရနာဆိုတာရှေးဟောင်းတုံးတို့တွေမင်းတတိမထားဘူးလို့ပါ။တချင်းကြီးတွေမှလည်းပါတယ်။မြုံလွန်းတလေပပြူးမှာမူရန်ဝဝေလာကုန်ဆိုတော့ပါလည်းမဟုတ်လားမူရန်ဝဆိုတာကဘောရနာကောင်းခင်ကိုပြောတာအဲ့ဒီပပြိုးမှလည်းစောရွေလူဆိုတာပါလည်းနေစောဆိုတာကမင်းရွေလူဆိုတာကပြူလာရွေတာကိုခေါ်တာရွေလူခင်ယူတွေးကြည့်ဆိုတော့စတဲ့ဖြင့်ရှမာတီလဝန်သားလူလေးစက်တယ်ပပဝင်းဝင်းကမျိုးလုံးတော်ရောင်တောက်ရှူးချင်းနီနောင်ဆိုတာမှလည်းတောက်ရှူးဟာပေါ်ရနာပဲငူလင်းခါနီးမှာတောက်ပတဲ့တောက်ကြကြီးကိုခေါ်တာအင်းလေငါကလည်းနင်းကိုအစိုးအတိတာတင်ပေးရတာကိုစာသားအတိတ်ပဲကိုဟုတ်ဒီပတိမမတင်ရသေးပဲနင်းဒါဖြစ်ရင်စစကကျွန်တော်ပြောတယ်ကျူးပိုက်ဖြားရွေးဆိုတာတွေကရောနေရောမင်းစာကိုငါရောက်ဘူးပါတယ်ဗါတဲ့ဖြိုပြေမလီယူရတန်ချူပြေလူစိန်သားကျူးပိုက်ဖြားရွေးချီတော်မူမူရှေ့ရဲ့ဦးကမကျူးတင်တဲ့ကဆုံတွင်ကိုတိုင်းစင်များခဲစစ်ပွဲရန်နဲ့ပြင်းလင်းမီဟုဆရာလေးသည်စစ်ပါလာဟန်ဖြင့်ရထုကိုတန်နေတန်ထားဖြင့်ဆိုနေ၏သူလက်ရှိဘဝကိုလည်းသူမြင်နေပြီထင်ကျွန်တော်ကသာရင်တုမနာဖြစ်မိ၏ဒီလိုပညာဒီလိုဘဟုတုတာတွင်နဲ့ဒီလိုနေရာမှာဆရာလေးကမူဆီလီကိုဖွာလိုက်ပြီးစကားဆက်၏ဂျူးဆိုတာကတာတာရရဆိုတာဝတ်တာပိုက်ပြားဆိုတာကစိတ်ထဲမှာမှတ်တင်တာကျိုင်းဆိုတဲ့စကားကတော့အဓိပ္ပာယ်များတာထီးလို့အဓိပ္ပာယ်ရတဲ့အခါရထားတယ်လို့ရတဲ့အခါလေးရမျက်ချင်းနှစ်သက်ချင်းလို့လည်းရတဲ့အခါလေးရဒီနေရာမှာတော့ရုပ်ကြားပြီပြီထွက်ထွက်ရရလို့ယူရတယ်ကျိုင်းဆိုတဲ့စကားကိုနှစ်ရှင်တော်အာကြည့်တော့နေကျိုင်းမြညူရညီညာနောင်ရင်ဒီလိုလေးတွေ့ဘူးလေရင်းနှောင်းဆိုတာကတော့မင်းဒါမှမဟုတ်ရှင်ဘရင်ကိုခေါ်တာတိုင်းစင်မြာကစစ်ပွဲရင်နီဆိုတာကိုစကားဆက်နဲ့ရှင်းရရင်စစ်ပွဲချီသွားတဲ့ယောက်ျားဖီဖီဆူဆူလဲလဲနဲ့ငါပြင်ဟာမျက်ရှင်တော်ကိုတိုင်ပေါ့ကွာရတုတပိုက်လုံးရဲ့အတိတ်တွေကတော့ဆရာလေးဒီစေးဘောလေးကိုချလိုက်ပြီးဒုံမင်းကျုံမြောက်ကိုရတုအဆူနိုင်ညော့ချောင်းပြတဲ့ကဲ့သို့တီးရင်စပြောသည်စစ်မြေပြင်စီထွက်ခွာလာကန်ဒီဟိုတရဲတုံးကချုပ်ခဲ့ရတယ်ကျင်းရည်သူကလေးစိုးရင်စိတ်ကလေးမှပြပါစီလိုနှလုံးမှာထားပြီးယူယူရရနဲ့ဂတိစကားမွတ်ကြားခဲ့ရလေမပူပါနဲ့ချစ်ရသူရဲ့ဘုံမင်းပြစ်စုံရွှေမယ်ရစ်ကဝိုင်းလို့မတိုင်းချုံပြီးလောက်သဆုံရဲ့ဘွဲမကျုံခင်မှာမင်းတခင်မောင်ဆက်ဆက်ချစ်သူထံမပြတ်အယောက်ချင်းနဲ့ပြန်ကားလီလှမ်းခင်နေဆရာလေးကလွန်လွန်ဆင်ဆင်နဲ့ပြောနေ၏ကျွန်တော်ကလည်းနိုင်လေတော့နှလုံးဖြစ်နားထောင်နေမြစ်ဆူကြီးခမညာနှုတ်တရားစာတလုံးနဲ့စာတုပ်တပိုက်ကြပြားတဲ့မိမက်ထားဟုတ်ကဲ့ဆရာကြပြားဆိုတာကလည်းပညာရှိကဝိပစ္စည်းတဲ့ပညာရှိပိုင်ပေါ့ကွာဟေးဟေးမလည်းထက်ကြမှတရောင်းစားပိုင်ဖြစ်နေပြီလားမပြောတတ်ဘူးဆရာလေးရဲ့စကားသည်ပြစ်စုံပံဘဝဆက်စီပြန်လှည့်လာ၏စိတ်မကောင်းပွဲစကားများဆရာလေးမစင်ရင်ကျွန်တော်ကအပြည့်လွဲ့မိ၏ဆရာပေါ်ရနာစကားတွေအကုန်တက်တလားဘယ်အကုန်တက်မလဲကွာ။အော်ခုမှတတိရတယ်။ဟောဟိုဗီဒီယိုဖွင့်စမ်းတွတ်ရှာစမ်းပေါ်ရနာဒီပနီနှစ်တွင်းရှိတယ်။အေးရှိအောင်မေထင်တယ်။ကျွန်တော်ကထပြီးဗီဒီယိုအတွင်းရှာသည်မဟာဂီတာဂီတဝီတော်တနီရိုးနှင့်အတူမော်ဘီဆီယာတင်းကြီးပေါ်ရနာဒီပနီကိုတွေ့သည်။စောင်းကိုသားမကတယောတစ်တာတလုံးကိုပါတွေ့ရသည်။ကျွန်တော်ဒီတစ်တာကလေးကိုပါယူလာ၏။စောင်းတွေ့လာဟိတွေးပါနေစရာဒီမင်းယူတော့မလေးအစကကြာရီပါရီလိုက်ပေးတာပေါ့အတက်အစေးချောင်းမှကြောက်ပေါက်ပြီးနှလုံးကန်းသွားလို့မအတွက်စာအုပ်ကအတော့မလို့ပါဘူးဟုတ်ကဲ့စရာအော်ဒီတရုတ်တတာကလေးကမလုပ်ထားတာလေအော်အေးအေးကာလာပြမတိတ်ဖောက်တဲ့လူကြီးစီကအချောင်ရလို့ဝယ်ထားလိုက်တာအတော်လက်ပုံလာသေးတယ်ငါ20ပဲပြီးလိုက်ရတယ်မင်းပြောရအောင်လေအဲ့ဒီဖောက်တဲ့လူရောင်းတာစင်တရားတလုံးတရားတဲ့ကွာငါလက်ထင်မင်းရှိလို့လို့ဖြစ်တလုံးလောက်ဝေထားလိုက်ပါရဲ့ကွာဒီတရုတ်ဆရာမတီးဘူးလားတခါတတိတော့တီးတာပေါ့ဒါပေမဲ့မင်းတီးတာပဲငါကဒုံမင်းမအားရတာ
ေးဒီတယောက်လည်းမီးယူမီးတော့နောက်တော့ကြည်ပေးဖို့ကွာငါမီးကိုတယောက်ထုတ်လိုက်တင်ပေးမယ်မက်ဒလင်ကတိတ်လူရမွန်ဘူးကွာကျွန်တော်ဝမ်းသာယူမစုံဆရာလေးကြီးပြန်တွေ့ရဒီမှာကျွန်တော်အတွက်သက်ကတူရောက်တကယ်တူရှိနေပြီတွေ့စားကစင်ကောင်းခွေရများကိုပတိမိကကျွန်တော်တို့ဆရာတပည့်နှစ်ယောက်ဒီကြည်မီးပြချာဤကျွန်တော်တို့ဤကြည်မီးမှုကိုရှေ့မှခြေတံများကဖြစ်လိုက်ဤဖျားဘူးရင်တချင်းနှောင်းထောင်လို့တူများဒီပြုတ်ဆရာလေးနှုတ်ဆက်မအောင်တပုတ်ဆရာလေးဒီမျက်မှန်မင်းအောင်မမမြင်ရတော့မျက်လုံးများနဲ့ကျွန်တော်ပဲလှည့်ကြည့်ပြီးထို့နောက်တပင်းရှိုက်ပြီးပြည်ဒီနေ့တော်ပါပြီကွယ်ဆရာလေးမောင်းလို့ဟာဆရာလေးကလည်းလုပ်ပြီးနှောင်းထောင်ကျင်ပါတယ်ဆိုမှနားမထောင်ဘူးသေးလေမိဆွေလေးကိုကျွန်တော်တမင်ခေါ်လာရတာဟိုဒီမှာထည့်လိုက်ပြီးစင့်တရားလှုပ်ပါအလွန်လေးကျွန်တော်ဒီဆရာလေးအမူအရာကိုအပြည့်ခက်ကြည့်ပြီးမုန်နေဒီဆိုချင်မှာဟုတ်ချင်လဲဟုတ်မီတပည့်ဟောတူရှိတွင်မရှိအလုပ်ကိုလုပ်ပြရမည်ကိုရှင်းနေမှာလို့တည်တည်စစောကဆရာလေး55%လာရာဒီချောင်းကျွန်တော်တတိယမည်ဒီမနှင်းဆိုင်တို့ကိုထမင်းပိုးတစ်လ30ပြရာဒီဆိုချင်ကိုလည်းအမဲ့ရမည်ဒီဒီတိုင်းဆိုရင်ဆရာလေးမေတ္တာမကတည်ကျွန်တော်ကဝင်ပြောပြီးလုပ်ပါဆရာဆရာမုန်နေရင်ဒီပေပေါ်ကျွန်တော်ဆိုပေးမယ်ဟာမင်းကဆိုမယ်ဟဲ့လေမင်းမင်းတကယ်ဆိုမလို့အော်ဆရာကြီးအရင်တုန်းကရောဆရာတိကျွန်တော်မဆိုဘူးလားဒါပေမဲ့အခုဟာကအရင်နဲ့တူတာမဟုတ်ဘူးကျွန်တော်တို့တော့တူတူပါပဲဆရာတချင်းကိုမင်းများမင်းမဆိုရဆိုရခြားနှက်ချက်ကိုကျွန်တော်မမြင်ဘူးဆရာလေးကတုံရင်တော်လက်များနဲ့ဒုံမင်းကိုကလည်းမင်းပါဆိုလေဟောဒီကနောင်ကြီးတွေကအလွန်နဲ့ဒီတော့စစောကဝန်တနစ်ပပူအတောင်ဆရာပြောရင်ဘသူအကြောင်းလဲကျွန်တော်တို့ပြောကြရင်ဒီတော့ကျူတူလေးပါတဲ့ဝန်တလေးကိုပဲစီရအောင်မြစ်စင်မမြင်တော့ဆရာလေးဤဒေါတာယုံနဲ့ဘောတပါယုံဒီသူတကာထက်ပိုကောင်းလေဒီပြောမူဒီဆရာလေးဤဒုံမင်းလက်တန်းဒီအလွန်နှုတ်အလွန်စိတ်၍အလွန်လေးမြန်ဒီလက်ကျင်တိုင်းလေးညွန့်ကျင်တိုင်းညွန့်ကွန့်ကျင်တိုင်းကွန့်ရရာတို့ကြောင့်လေဆရာလေးကဒုံမင်းကိုတောင်းခုံခုံမင်းမင်းတီးလို့ရှိသည်ဆရာလေးဒုံမင်းတကယ်တည်းရင်သူ့လက်ကြာတပည့်ရင်ကျွန်တော်တို့သာလိုက်ဆိုလို့ရသည်ဆရာလေးအတီးအဆူရဒီကိုကျွန်တော်ကလည်းနှစ်တက်ဒီဒီခုလည်းဆရာလေးကညံ့နေပွနေပြီဝန်တလေးမျိုးရင်းနေစီဝင်မင်းရဲ့ဝဝေးလာကုန်ပြီကျွန်တော်ကတပြိုးကိုစဆူသည်တွင်ကြီးရလေချီရတုကိုစူစင်တော့တမရွှေဝါရက်တို့တပြုတ်ပြုတ်ကြည့်ခိုင်းစုံလီကျက်ရတော့ထားကိုလန်းလန်းစွတ်စွတ်တားတတိယမြည်ထို့ကြောင့်လည်းတချင်းဆုံနိုင်မူလားတပြိုးပါမမမြေလီမမချီတပြန်ကိုကျွန်တော်မစူတပြန်တက်ကိုစူသည်စူလို့စူစင်မဟုတ်ဘူးကိုကျွန်တော်ဖောက်စူတော့ကြောင်းဆရာလေးစက်ကနေမောတိလိုက်တည်ပြီးကျွန်တော်တတိပြနေပါသည်ဒီတပြန်ကဂီတဗီယိုတနည်းမှလည်းမပါမဟာဂီတမှလည်းမပါပါအကြောင်းမှာကျွန်တော်မောင်မြတ်စီရှေးဦးလျာကဗျာဖြစ်တော့ကြောင်းငူရစ်တော်စူဘလူးတက်ပြီးတော့ညာတကူငယ်လေးရွရွက်သာချီးသူမြားပင်ချစ်ဆက်သိမ့်ရတဲ့ချာရီစိမ့်တဲ့နှုတ်ခွန်မူယာလီကုံဆုံးချိန်တိုင်းဒီမျိုးတဝိုက်တွင်ဂျပန်တန်းများပုံများလာပြီးရခင်ကကလန်းစပြေးများနှင့်ပြင်းထန်သောပြည်မျိုးစိတ်ကဲမှယခုဂျပန်တသားများနှင့်စီကားနေသည်ဂျပန်ကားတက်များမြင်းတက်များနှင့်ချီလင်တက်များသည်ပထောင်ဘက်ကတောင်ကုန်းလမ်းမှရခိုင်ပြည်နယ်ဘက်သို့တုပ်ပြီးတုပ်ချီတက်ကြ၏ရခိုင်ပြည်နယ်လုံးကိုဂျပန်သိမ်းပြီးမှကြာပြီးဖြစ်ရာယခုခြေတက်နေကြခြင်းမှာအိန္ဒိယအထိဆက်လက်ခြေတက်သိမ်းပိုက်ရန်ဟုလူတိုင်းနားလည်ထားကြ၏ဂျပန်၏စစ်အောင်မြင်မှုမှာအထွတ်အထိပ်ရောက်နေခြင်းဖြစ်ရကဂျပန်တပ်ဟူသည်တိုက်တိုင်းနိုင်သောတန်ရင်းသူဝလူမထင်သောတန်ရမန်သမားကိုခြေမုံးနိုင်သောတန်တမနီတက်မိမျိုးနယ်တန်ရင်းသူလူအချင်းကြီးခံရသည်ဒီမျိုးနယ်တက်များအကြောင်းရောတက်တော့မဟုတ်သည်ဒီမျိုးနယ်များအကြောင်းရောလူဝီဒီကောင်းကောင်းတည်လာကြသည်ဂျပန်ဝင်ပြီးစတချင်းတွေပေါ်လာသည်ဒုံယောင်ချေမြမအလန်တော်ကြီးနဲ့ဂျပန်ဒီဝိုင်းဟာဘင်ဆိုင်ဘင်ဆိုင်ကွယ်ဘူးကြကချစ်ခင်ပွဲအုပ်ရကဆစ်စင်နဲ့အောင်လည်းမစူဝင့်ချူကြပါမယ်ဒီတချင်းအစိုးရတော့မြမနဲ့ဂျပန်ဝါနီပွန်ဒီဒင်းတူရီတူဖြစ်နီပွန်ဘလူးမာအနာဂျီဂျပန်မြန်မာအတူတူပဲဖြစ်နေပြီမဟာအရှိအရှာတာရူညီညာစနေကြီးပေါ်ထုံးနေတောင်ရှိဒိုက်တိုဝချူကေအင်ဘန်ဆိုင်ဟုအော်တူရီပင်ရှိနေ
မြမအစိုးရအဖွဲ့ကောင်းဆောင်ဒေါက်တာဖမောကလည်းအာဏာရှင်အဖွဲ့ကိုခင်လိုက်ပြီ။အာဏာရှင်ဒေါက်တာဖမောဂျပန်မဟာမိတ်ဂျာမနီကိုအာဏာရှင်ဟစ်တလာအုပ်စိုးသည်မဟုတ်ပါတော့။ဒီတော့အာဏာရှင်ဒေါက်တာဖမောအုပ်စိုးသောမြမနိုင်ငံမှာလည်းဂျပန်မဟာမိတ်နီပွန်ဘရူမာအော်နတီဘာမလဲအာဏာရှင်ကျိုးလဲအာဏာရှင်ဘာမလဲခစ်တထွင်ဒူလဲခစ်တထွင်စဉ္ညီပညာရှိတဲ့မြမအာနာရှင်ဤတို့သူချင်းလေးပေါ်လာ၏ဂျာမနီအာနာရှင်ဟစ်တလာကသူများထက်ထူအောင်စပင်းတစ်စောင်းဖြစ်သည်အင်္ဂလိပ်လက်ထက်ကခေါင်းပေါင်းတစ်စောင်းပေါင်းသောဒေါက်တာဘတ်မော်သည်ယခုအာနာရှင်ဖြင့်မှအုတ်ထုတ်နှင့်တမျိုးထွင်ပြီးတစ်စောင်းဆောင်ပြီးသူလည်းမြမဟစ်တလာမဟုတ်လို့မြမဟစ်တလာအာနာရှင်ဒေါက်တာဘတ်မော်နှင့်ဘုံမူးလေးရန်နာ၏ပုံကိုတွေး၍သတင်းစာများကမကြာခဏဖော်ပြပေးသည်ပြီးမှကျောင်းနေသွားသောအာလန်တာဘူရန်နိုင်ကိုခိုထွန်းရှင်ဟုကျွန်တော်တို့တည်ကြသည်အခုတော့ဘူမူလေးရန်နိုင်ဘူမူလေးရန်နိုင်သည်ရွှေတောင်တိုက်ပွဲကိုအောင်မြင်သူအဖြစ်စွန့်စားနေပြီဆို၏ရန်ကုန်၌ရခိုင်ကစကော့မာကတ်ဘူရန်နိုင်စီအထမီးအောင်မြင်မှုကိုရန်နိုင်မို့ဤသို့ပြောင်းလဲခေါ်ဝေါ်နေကြသည်ဆို၏အာလန်တာခိုထွန်းရှင်တို့ကြီးပွားနေပုံများနှင့်ခက်တီကကျွန်တော်တို့ပြည်ပွိုင်းကရွှေတောင်တိုက်ပွဲနှင့်ပတ်သက်လာရင်းဘူရန်နိုင်ကိုမသိဘူမုတ်စိတ်ကိုသာတည်သည်ဘုံမိုးစိတ်နှင့်ရွှေတောင်တိုက်ပွဲရွှေတောင်တိုက်ပွဲနှင့်ဘုံမိုးစိတ်ဤတို့ဖြစ်စဉ်မြမအာနာရှင်ဟစ်တလာဒေါက်တာဘတ်မော်နီဘုံမူလီရန်နိုင်ဤဂျပန်များကိုသတင်းစာများကတွဲ၍အသာပြီးဖော်ပြကြ၏သတင်းစာတစ်စောင်ကဆိုရင်အာနာရှင်ကြီးကဘုံမူလီရန်နိုင်ကိုအထူးအရေးပေးကြဟုကြောင်းတွင်းညာပြီးကျွန်တော်တို့အများသိချင်သည်ကမြမလူလည်းရေးတမလို့ကြီးကိုဗမာလေကျွန်တော်တို့ပြင်တဝိုက်တွင်ဂျပန်တပ်တွေသာကြီးစိုးကြနာကြီးစိုးနေသည်တောင်ယောင်ကျဲမြမအလန်စာဂျပန်နေဝိုင်းတစ်ခုတည်းသာဗင်ဆိုင်လုပ်နေ၏ဤပုံဘရူမာလေနာမကြီးတော်ပြီးဤပုံမန္တမကိုစစ်ဘုစစ်သားမွေမြမမန္တမကမာစတာဟုခေါ်ရသည်မာစတာမခေါ်ရင်ပိုင်းရိုက်သည်မာစတာမန္တမကိုမြင်ရင်ခါကိုင်းကောင်းနှင့်အလေးပြုရသည်အလေးမပြုကပိုင်းရိုက်ပြီးခင်ရသည်ဂျပန်ပိုင်းရိုက်ဒီမှာမစင်းတော့တကြောင်ကြောင်ကြောင့်ဂျပန်အဖမ်းခံရလျင်လက်သေးအခွန်ဝါခင်ရခြင်းရွှေနေခုအလောင်းခင်ရခြင်းစသည်တို့မှလည်းမစင်တော့သူနည်းသူသောမိမျိုးနယ်မဟာနိပွန်တို့လူမြင်ကွင်းတွင်လန်ကုတ်တီနှင့်ရီချိုးတီမှလည်းမစင်တော့ဂျပန်လန်ကုတ်တီမှဂုံရင်စီလန်ကုတ်တီတဲ့ဆိုဤဂုံရင်စီလန်ကုတ်တီသည်ညစာကြီးပြီးညစာဖုံးသည်ဤဂျပန်လန်ကုတ်တီဆိုသည်မှခါ၌စီထားသောကျူးတစ်ချောင်းတွင်တဲလန့်ချထားသည်လက်တဝါခန့်ရှိပိတ်ပန်းတစ်ခုသာဖြစ်သည်နောက်ပါကြည့်ရင်တင်မားတစ်ခုလုံးပုံနေသည်အရှိကကြည့်ရင်အဓိကပစ္စည်းသာမပေါ်ယုံရှိသည်အမွေးမြင်လေးကအတိုင်းသာဂျပန်စစ်သားတိုင်းကဤသို့ရိုင်းသည်ကင်ပီတိုင်းဆိုဒီကတော့ရစ်ဆက်လို့ရဒူတိုင်းဖိဖိတုံအောင်ကြောက်ကြသည်ကင်ပီတိုင်းဆိုဒီမှာစစ်ပလိတ်ဆိုလေးဟုတ်သည်ဂျာမနီနာဇီကတ္တစာဂျာမနီနာဇီကစတပူတမျိုးဆိုရင်းလဲဟုတ်ပြီးကင်ပီတိုင်းအဖမ်းခံရပြီဆိုရင်ဟုတ်ဟုတ်မဟုတ်ဟုတ်ပြန်လဲနေသည်ကင်ကောင်းရင်ပြန်လွတ်လာရင်လဲလက်သေးချီတင်းပါလာတော့ပါလာရင်ညီညီရဲရဲအသည့်ဆက်ဆက်ပြန်ပောက်ခါစားပြည်မျိုးကင်ပီတိုင်းတမူဂျပန်ဘူကစိတ်မြေခုံးမှုကြောကြသည်တမန်အားဖြင့်ကြည့်ပြောရှုပြောရှိသောဂျပန်တူဖြစ်သည်မျိုးလုံးမျက်ခုံးအထူးသဖြင့်မျက်ခုံးကောင်းသောကြောင့်မြမများကသူ့ကိုစင်မြကုံးဟုခေါ်ကြသည်စင်မြကုံးသည်အစိုးရသည်စင်မြကုံးစင်မြကုံးနှင့်ကင်ပီတိုင်းဆိုရင်လူတိုင်းကြောက်စီကြောက်ကြသည်ဂျာမနီနာဇီဂက်စတာပိုတမျိုးဆိုရင်လည်းဟုတ်သည်ကင်ပီတိုင်းအဖက်ခင်ရပြီဆိုရင်ဟုတ်ဟုတ်မဟုတ်ဟုတ်ပြန်လဲနေသည်ကင်ကောင်းရင်ပြန်လွတ်လာရင်လည်းခြေတဲလက်တဲမပါလာတော့ပါလာရင်လည်းမိနီရဲရဲအသစ်ဆက်ဆက်ပြန်ပေါက်စားဒီမျိုးကင်ပီတိုင်းတမူဂျပန်ဘူကစိတ်မြကုံးဟုကြောကြသည်တာမန်အားဖြင့်ကြည်လျောရှိပြောရှိသောဂျပန်တူဖြစ်သည်မြကုံးမျက်လုံးအထူးသဖြင့်မြကုံးကောင်းသောကြောင့်မြမများကသူ့ကိုစိတ်မြကုံးဟုခေါ်ကြသည်စိတ်မြကုံးသည်အစိုးရသည်စိတ်မြကုံးစိတ်မြကုံးနှင့်ကင်ပီတိုင်းဆိုရင်လူတိုင်းသည်ယွန်းကြောက်ကြီးကြောက်ကြသည်စင်ကြီးတို့တော့ပါပုံများဂျပန်မျိုးသားတချင်ကိုလူတိုင်းလိုလိုရလာကြသည်ရသို့ကဘာလုံးကဘာကြီးမာယာတောင်စသောအညိမင်းသမီးတို့ကလည်းစူကြသည် National Twin Tin စမှာလူပြက်ဥပန်းတို့ကလည်းစူပြကြသည်က
kiyo no huka ino soya akite kino mu kishi rushi kina ki senki no senki ara nasu no hula tachi nga di taishi di do yari japan ne dwe du meima mya japan garo mya gu tayo chindo jang meima mya ga japan saka gu senki gu meima mi senki lo pipi piyo hula tachi nga di lai piasu za di senki no senki lin yu pasat di master ji do ju bian bai talo ne jen japan ne dwe du meima mya gu le anu ta mo hou be ruti emi tamo za di Simiakumi, Kimbitan Yahu, Yazadema, Nini Lulu, Dredu Shala Yi, to Shabado Yazamia Dedri, Tino Yopa, Kuzima, Tega Padi. Tino Yopadi, Hobiake di Adai, Tibetanyani, La Lulu di, Tawa Kentado Kanega, Tibet Zarahu, Moam Yotanidi. Kuzimandi, Sara Yu Tibetseba, Diosa Niosago Ecoladi, Sakiko.Japan Yaku Sagalito, Jujo, Mito Rumi Nini Tajai, Nanka, Japan Sikbu Yaguba Paladi. Sauleke Yado Kanaiga, Kuzimali, Yikin Kuzimam Hodo, Kuzimali, Yikidirin, Shamanado, Pusha Inzi, Putai Bongo Dabudi, Yurigari, Chinzelo, Chiza, Viniti, Tuba, Blikako, Chito Lonzigo, Tele Nibudi, Tumyelo, Pamama Pipeni.She got in my daddy. To bully, Japan we sit at all. Let's say, leave me, go walk on Japan secret go like Amata. Secret go, Japan we love me, since I subbed the damn it, Dowie. He knew it, seen the cold image of the ghetto. Secondian, Jimmy, and the Mitchie Lady. Put the money, tomorrow needle, devil, the little sad Ugo, Halai. Tomorrow, Garo, Shabe Yashi, let her do it, come on to Losi, she like it, I have you.Momale, see to me, Mammy Yonado, to John Momo, to pay your book, Elado Edego, Ekeado, Lutashi, Elado Edinama, to ban Sibon Yane, to ban away by Ma, a year part to ban Yashinadi. Yaki, Tella who called Dumyaga, Metella Pilazadi, Metella who called the Rugale, to Tella who Janko Zadi. A need dog on Lavae, a sound gong Lavae, to Yari, to know what Simitenda.To need we, Mamma go from Johnny. Mamma, good Zimango, the team of Biro Bula. Bali, Mamma Patri Bia Mali. To Bari Lumiali, Palolo, Nate Bula. To know of Bubia, you regard your comi. You regard Papio Tony, Pura Rosson Lubovia, Didirom Hobu, Sampa Yetibo, Kangarom Hobu. Eddie Jolly regard to relay. Ah, Daro Pepio Lupchimney, Nimabio Bime, Mati Bale.你路阿夏龙的苏联搞不好啦，土贼啊！今年的阿夏龙的阿婆婆比家里，我给他个古钱皮。今朝的阿夏龙的用途，你咋看那要的？比如以豆沙木龙的把问题，阿夏龙的肉的这边个资源呀，这边个嘞阿夏龙的个也是这个会苏联朋友的。这老个阿夏龙的定位，这边也算是古学文首的呢，这边是大的要土家的，这边是大个。这边那些比不上的比多长，是他们也看傻皮。过去我阿平平地地，这边是大家看多多，都看看，就只输来得的。这边是大家干包多多长，过去我妈那看过于看上真一的，这边阿爸妈没皮。这家里个年龄人过去我哥跟别人家拉偏大的，阿下龙的乌克塔。有米有泡面，食苦没得，来当白马，故事温故就别提。他让跟别人一出来，都伢咋个的？走路拉路，故事温一面拿来，都拍的给多，阿铺子面苦的的。特别的没样来帮你，这个龙也真伢的呢。你不是大哥，俺就没送伢来的。他妈昨天扫除吹擦皮，那水没有怕来拿嘛洗的，都让没欧来的嘞。故事温老嘛，只能咋个样都是吧。便利阿夏龙的个这边个也大多米的，这边个嘞阿夏龙的那个也是一时不为苏尼的。他讲嘞，妈妈一时说等我咱也多卡，只能个表表得嘞你阿姨，好唔好保护呀？只能个表让唔好呀，保护妈妈个嘞，说说说说。他偏不对嘞，只能表白有啦，不如滴溜溜把苏尼，伊拿得卡表嘞，溜溜没他人，比如我偏表咋啦？嗯，好个。
ယခင်ကကျွန်တော်ဒီကျွန်တော်ရောက်ပါကူတာမုန်ဒီမမကိုတော့အမရင်ခောက်ခောက်မှုလေးကြည့်သည်ရောက်ပါဤအနှိမ့်ဆက်ခံရသည်ကိုမြင်တော့ကြောင်လေးတနာသည်ယခုတော့မမကိုမမုန်းနိုင်သည့်တိုင်းစီတနာစိတ်ကကျွန်တော်မှာ꿰ပြီမမဒီစိတ်ကြီးတော့မဟုတ်ပါတို့ရရင်မမဒီစိတ်ကြီးရွှတ်ပူဆိုသည်အเจ้าမှာစိတ်ကြီးမဖြစ်ရသည်သူများမမ၏အိမ်တော်တွင်နေခြင်းညာခြင်းစိတ်ကြီးဖြစ်ဖြစ်သွားသောကြောင့်ဒီအင်းဒီကျွန်တော်အတွက်ဒေကနာယပမာဖြစ်လာသည်အင်းကဒေကနာယပမာဖြစ်လာတော့ဆရာလေးဤဆောင်တမအခင်းဒီကျွန်တော်အတွက်ဦးဤစစ်ပမာဖြစ်လာခဲ့ဒီနေ့လုံးလုံးကျွန်တော်ဒီဆရာလေးနှင့်သွားနေပြီဆရာလေးဆန်ဟိတာမှာလဲတနည်းတစ်ဖုံပြောင်းနေလာပြီဘေကင်မဆူဂီတဝတနာဦးတို့ကရှိနေအထူးသဖြင့်ကျွန်တော်တို့အရွယ်လူပြိုမပေါက်တပေါက်တွေသည်ဂီတဝတနာပတ်တကြသည်တီးတက်ချင်းသာသည်စုတက်ချင်းသာသည်ဂျပန်ခေတ်တွင်ကြားဟု၍တက်ဆရာလည်းမရှိတော့ကြောင့်လူငယ်တော်တော်များများသည်အတိအမှုတ်ပတ်လိုက်ကြသည်ဆရာလေးစီတွင်အတိအမှုတ်လာတင်သူလူငယ်တို့တစတစများလာသည်အများအပြားမက်ဒလင်ပင်ကြသည်စင်ပြစ်ခင်ကဘင်ဂျူပိုခစ်စာသည်အခုတော့ဘင်ဂျူတွေကဝေးရမလို့အလုပ်ရလဲခက်သည်ကျွန်တော်ကိုင်းတော့ train o middling o လေးမျိုးကဘင်ဂျူထက်စားရင်းအလုပ်ရလဲသည်ပြီးတော့ train o middling o ဒီအတန်လုံးပြီးတီးတက်ပါကစောင်းတန်ပေါက်သည်စောင်းတန်တွေပပူးထွက်တဲ့သူတို့ရှိသည်ရှင်ရခင်ကတော့စင်ရုပ်မြင်းရုပ်နှင်းရုပ်ထွက်ကြသည်ယခုသူတို့ကဆရာလေးဤကြီးကျက်မှုအောင်၌ကျွန်းသားကို train ပြီး middling o လောက်လာကြသည် finger fork ကိုလင်းနေပြတန်ကိုပြင်းကလေးတို့မဟုတ်ပထောက်သားနှင့်လူကြသည်ကြီးခေါ်ကျွန်းကြီးကလေးများကခွေးသားစိတ်ပါတော့တထုခလုတ်မဟုတ်တရိုးကြီးကဲ့သို့အချက်ကြီးဝါဆုကြီးများဖြစ်ကြ၏လင်းနေပြတန်ထံအကွက်ပိုင်းပြီးဖရက်ခေါ်ကြီးပါလီများမြုပ်ရသည်ကခလဲခက်သည်လက်လေးဝင်သည်ဖရက်အမြုပ်မှရင်အသက်မမန်နိုင်တိုက်ထွက်မင်းတလီနိုင်မှုစနစ်တိုင်းပြီး French ရုပ်အကွက်ပိုင်းရပုံရသည်ကျွန်တော်တို့ဤ Train O Middling ကိုညားနိုင်မှုဆရာလေးကစစ်ထက်ထက်မြက်တော့သူ့နားကိုအသုံးပြုပြီးအကွက်ပိုင်းပြီးသည်အကွက်ပိုင်းရတွင်တမက Train O အထူပါ၌အတန်တုံခါမှုစင်ကိုပါဆရာလေးကသူ့နားကိုအသုံးပြုပြီးသတ်မှတ်သည်အာခကျွန်တော်ဆရာလေးဒီနောက်တွင် Train O Middling လိုက်တူသူများလည်းရှိလာသည်သူ့ရရင်ဆရာလေး Middling များကိုမမြင်ကြနောက်တလူလူနဲ့ဆရာလေးကနဲ့ဆိုပြီးငါမက်ဒလင်းလိုကောင်းစီရင်သူတို့လည်းငါလိုကန်းအောင်ကြိုးစားကြလိမ့်ကျွန်တော်နိုင်သင်ငန်းစာတစ်ခုရသည်တခါတည်းဘဝကြီးချူရင်းချက်သည်ဘဝကြီးအတုံးဝင်မှုပင်ဖြစ်နေတတ်သည်ဟုလေ Train on Medellin တလုံးကိုဂျပန်ငွေ50မှ80ခန့်ရသည်စစ်ချက်ခါနေပညာဘူးဆရာလေးကတဝက်ယူသည်လူငယ်တို့ကဒီ Train O Middling လေးများကိုပဲပြီးဆရာလေးထံမှပင်တချင်းတီးတင်ကြပြီးထို့ကားဆရာလေးဝင်ဝင်မှမဆူကျွန်တော်ကတရုံထုတ်တာစတင်သည်ဆရာလေးကိုကူညီပြီးတပည့်များကိုလည်း Middling တင်ပြရ၏ဝါဒနာပါရလုံးရတော့တာဆရာလေး၏ဆောင်းတန်းရိပ်သာခန်းဝါတွင်ကျွန်တော်စိတ်ချမ်းသာ၏ဆရာလေး၏ဘဝမှာလည်းတရပါ၏ဆရာလေး၏အရာမှာအစဉ်သက်ရစင်စင်နေသည်ဂျင်းပြမဆူလေးလည်းအမှန်ရှိပုံရှိဆရာလေး၏မူမမိတ်မှာမနေ့ညချီဆရာလေးထမပင်းတရားသည်ရာဇာဒရမင်းသည်အိနေဆန်ဗညာနယ်မင်းသားဘဝကတခုလက်ဘန်ဒေမာလီမူမမိတ်ကိုတကုံစလို့ရှိမှတွေ့သည်ရာဇာဒရပနေနင်းတဲ့တော့အခါမူမမိတ်ကိုပီရရာဇာဒီဝီပွင့်နီးဒီပြားကြီးမြောက်သည်မူမမိတ်ကတကုံစလို့ရှိမှဘန်ဒေမနေ့ညကပီစလို့ရှိမှဘန်ဒေမူမမိတ်ကတူပြီးအပြူမဟုတ်မူဆူးမကလေးအတကအစိဆရာလေးထက်အစင်မြင့်မြနေသည်အသားမေ၍ရုံမလာတော့လေကိုကတောင်းတင်းပြေးသွားသည်အတန်ကချူသည်ရုံမလာရင်ဆရာလေးအတွက်ကိစ္စမရှိပါမျက်စုရင်မထားရုပ်ဆိုတာအရေးကျတော့ရတာမဟုတ်ဘူးဆရာလေးကဤသို့ဆိုတော့ကကျွန်တော်မဟိုအားထက်ရည်အားတန်ရသည်ထိုနှစ်တွင်၌ဘာမှကြီးကြီးကျယ်ကျယ်မလုပ်ရဘဲမင်းနှင်းဆိုင်မူမမိတ်မှဆရာလေးမက်ဒလင်ဒရီပြရရာဇာဒီဝီဖြစ်သွားပါတော့သည်ဆရာလေးတို့ဤဇွန်တွဲကိုကြည့်ပြီးကျွန်တော်မှကြည်နူးရပါ၏ကြည်နူးရပါစီကွေးလန်းစွေဖြစ်ရသည်အเจ้าမှမိကပေါလာပြီးရောဟာတို့ကလည်းကြွေပြန်ပါပြီးရောဟာကြွေပြန်တော့ထားကိုတီးရသည်ထားကိုအောင့်မိပြီးပူရိအောင့်မိသည်Jim to go
你家里，圣诞的围观你，平凡的对话里，圣诞多多的猫的话里。ကလာနေကျွန်တော်ပေါင်းတလေသူသွားရင်ကုံရောင်းကုံဝဲပြုစားဒီမှာပထမတစ်ခေါက်ခဲကဟင်ကြအစဉ်ပြေသည်ကျွန်တော်တို့ဒီကျွန်တော်ဤဂျေစုရှင်ဟောင်းကိုညွတ်အောင်ဤအိမ်၌တည်ကြ၏အစဉ်ပြေခြင်းတော့ကိုညွတ်အောင်မှလည်းပေါင်းတလေတွင်အထည်ဆိုင်ဖွင့်လာသည်တစ်ဖက်ကအထည်ဆိုင်ဖွင့်လျက်တစ်ဖက်ကလည်းအာရှလူငယ်အစည်းအရုံးတွင်လုပ်နေသည်ပို၍အစဉ်ပြေပုံကကျွန်တော်တို့အမျိုးသားကြောင့်မှအကစားနည်းပြစရာဥလာမောင်သည်ပထမအာရှလူငယ်အစည်းအရုံး၌ကာယဗလမှုလုပ်သည်နောက်ဥက္ကဋ္ဌဖြစ်လာသည်မိဟောင်းဆွေဟောင်းဆရာဟောင်းများတွင်ဆောင်မပေးမှုကြောင့်ကျွန်တော်ယူလာသောမေတ္တလေးများကိုရောင်းရသည်ကိုကံလှ၏ပစ္စည်းလေးများလည်းဈေးကောင်းကောင်းရပြီးစွန်သည်အပြင်တွင်ကိုကံလှသည်ကိုညွတ်အောင်၏ဆိုင်မပင်ဖြင့်ကျန်းလုံးကြီးများကိုအထူးစိတ်နှုတ်ချူတာစွာဖြင့်ဝေရ၏ပထမတစ်ခေါက်အစဉ်ပြေပြီးကလေးကကိုကံလှလည်းရန်ကုန်နှင့်ဒီစီအခောက်ခောက်ကုန်ကူသည်အခောက်ခောက်ဆူရတော့လေလမ်းပတ်အခက်ခဲကြောင့်တောင်ရန်ကုန်မှပြန်အတက်တွင်ကိုကံလှယူလာတတ်သောပစ္စည်းကလေးမျိုးများမှစူဆောင်းရှာကိုရသည်မှာကြတတ်သောကြောင့်တောင်တစ်ခေါက်နှင့်တစ်ခေါက်ကြာတလှကျော်ကြသည်ကိုကံလှလာလျှင်ကျွန်တော်ကပေါင်းတလေဘက်အမြင့်ရောက်သည်တစ်ခါတည်းမြောက်ဖက်ဝတိကံတို့၎င်းအရှိဘက်ပေါက်ခေါက်စီတို့၎င်းကျွန်တော်တို့ခရီးကုန်ကြသည်အိမ်၌မပြောသောကျွန်တော်သည်ကိုကံလှလာ၍ခရီးထွက်ရလျင်စိတ်ချမ်းသာသည်ပြီးတော့ဝတိကံပေါင်းတလေပေါင်ခေါင်းတို့မှဆူလျင်နေလဲစိတ်မြင့်နေရသည်ညာလဲစိတ်မြင့်အရာဤပြီးမှကတော့နေလဲကြီးလန့်စားစားညဆူလျင်လဲဖြောင်းဖြောင်းမအရာဘဲချင်းဘုံလာခြင်းမျိုးကိုလက်နေရ၏1943ခုနှစ်စောင်းတွင်ပိုင်း၌ပြည်ကိုဘုံကျဲဒီမှာတိတိတတပြင်းထန်လာ၏ဒီကြားတွေကဂျပန်တို့ကရခိုင်စစ်မြေသားတွေနိုင်လိုက်တည်ဟုဆို၏ယူဒီလီအထိချီတရေးဟုသောအတံများလဲပူမိလာ၏တနည်းလုံးပြည်တော်ဝိုင်း၌ဂျပန်တပ်တွေတူလာသည်ခရိုင်းထက်တူလာသည်ဘေးကရောက်လာကြသည်မတည်ပေါင်းကလေးမျိုးတွင်ဂျပန်တို့၏ကတ်တက်စခန်းကြီးရှိနေသည်ပေါင်းကလေးမှစစ်ကားကြီးများသည်ပြည်ကိုဖျက်ပြီးမြစ်ကိုဖောက်ဖွဲ့ကူးကြသည်ကားတွေကမကလူတွေပါနေရုံညပါကူးကြသည်မြင်းတက်လားတက်များလဲကူးကြသည်အစစ်စေးများလဲအလွန်ထူလာသည်ဂျပန်တို့သည်ကြောက်ပလေးဝမ်ဒီယိုဟာ၃ခုကိုအလွန်ကြောက်ကြသည်စစ်တွင်း၌ကျွန်တော်တို့ပြီးခရိုင်မှာလဲဒီယိုဟာ၃မျိုးကတရားဒီလျင်တစ်မျိုးစီမင်းမှုနေသည်နေဆိုလျင်ကြောက်မိုးရင်မဝင်စောင်းနိုင်ပလေးယောဂါကာကွယ်စည်းများကိုဂျပန်များကိုယ်တိုင်ထုတ်ပြသည်ဖီးသွားရင်စစ်တို့လက်မှတ်မပါလျင်အဖဲရင်လဲခံရသည်အရိုက်ရင်လဲခံရသည်မလွဲမသွေကတော့မိတိနေရာတွင်စီးထိုးကြောက်ထိုးခံရမည်စီထိုးကြောက်ထိုးပုံကိုလည်းကြည့်ကြပါဦးမိမသားများကအင်ဂျီကြက်ကြက်ဝတ်တော်ခစ်ဖြစ်သည်ဂျပန်ကအင်ဂျီရောချွတ်မခိုင်းလူရှိရင်းပင်ထမိန်လန်ခိုင်းပြီးပေါင်သားတင်သားဖူးဖွေးကိုပါဖြေနာဖြေကြီးပြီးစီထိုးဤကြောက်ထိုးဤထို့ကြောင့်တွားလီယာစီထိုးပြီးကြောင်းလက်မှတ်ပါရသည်ကိုယ်တိုင်ထိုးမထတော့ထိုးထားသူထမ်းမှလက်မှတ်ဝေထားရ၏အသားနာခံ၍စီထိုးခံပြီးလက်မှတ်ရောင်းစားသူတွေကလည်းရှိ၏လက်မှတ်တစ်စောင်ကလည်း20အစိတ်ပေါက်ဈေးရှိတကူကျွန်တော်ဟိုသားတီသားလုပ်နေခြင်းကိုပထမတော့မမကသိမပြောသွားတီကလည်းတလမှတစ်ခါမျှတာသို့တော့ကြာတော့များလာသည်များတော့မမဆူလာသည်ရင်ဘေးတွေလျှောက်လို့နေရလေဒီလိုပေါ့စာမတင်ရလို့ကုန်တယ်လေးပါလေးဆင်းလို့ကြည့်နေတာပေါ့အောင်မင်းကြည့်ကြည့်လိုက်တာနင်တို့ကအငက်ထားလို့လားမထားပါဘူးလေဒါပေမဲ့တစ်သက်လုံးဒီလိုတွားနေရမှာလားတခုခုတော့တက်အောင်တင်ထားရမှာပေါ့မင်းဒီလောက်တက်ချင်ရင်နေအောင်ငါကိုတင်မပြောပြီးမာစတာနီကိုနီကိုဆန်စီအက်စ
ဂျပန်စကားသင်ခိုင်းမယ်ဒါမှအနည်းလေးစကားပြန်ဖြစ်လာမယ်။အိုးမတင်ချင်ပါဘူး။နင်မတင်လို့ရမှာတယ်လား။ကျွန်တော်ဒီမမနဲ့ဖမ်းမင်းတွတ်ရရင်ဂျပန်စကားပြန်လုခိုင်းရင်အိမ်မထွက်ပြေးမည်ဟုတန်ထိတ်ထန်ချလာ၏။ဘေးကိုပြေးရမယ်တော့မသိသေး1944ခုနှစ်မေရများ၌ကပြည်မြို့ဒီနေတင်စပွဲမရှိအောင်ကြောက်ရွံ့ဖွယ်ကောင်းလာ၏။ဗြိတိရှားလေးရင်များကညာတိုင်းလိုဘုံကျဲသည်ရိုးရိုးကျဲသည်မဟုတ်ပြီးစီချတဲ့သည်ဘုံမကျင်းမီမိကြီးကိုလေဒီနဲ့ချလိုက်မိကြီးတလုံးဆိုရင်အလွန်ထိန်နေသည်မိမိရွက်ွက်ပေါ်မိကြီးကြပြီဆိုရင်ဘုံခိုကျင်းတဲ့နိုင်တူးမျက်နှာတူးမြင်နိုင်သည်ဒီအမြန်ပေါ်မှမိကြီးတလုံးတည်းချပြီမဟုတ်အများကြီးချသည်လေဒီနဲ့ချသည်ဖြစ်သောကြောင့်တဖြည်းဖြည်းကျလာသည်မိကြီးများကျနေချိန်တွင်ပြည်မြို့ပြည်ကြီးတစ်ခုလုံးမှာလာမင်း၄၅၀စင်းတာနေတကယ်တို့ထိန်ထိန်ဝင်နေ၏ဒီလိုထိန်ထိန်တတတာတွင်ဘုံတွေကိုစိတ်တိုင်းကျတွန်ချကြသည်လူသူမရှိတော့သောမြို့ပြကြီးကိုဘာကြောင့်တင်မြတည်တည်မင်းမင်းဘုံမှုရာချနေပါသည်ကိုကန်လှပြောပုံရာရန်ကုန်ပင်လင်းဤမြဘုံကျဲမခံရနောက်မှလိလာ၍တည်ရသည်1944ခုနှစ်ဇန်နဝါရီလအတွင်းဗြိတိရှ်ဗိုလ်ချုပ်ခရစ်စတီတူဆွန်ဤအမတ်ဆန်ကတပောင်းစုကြီးမှအမတ်ခွန်နှင့်အမှန်ကဒီမီဇန်တမကြီးတို့သည်ရခိုင်ပြည်နယ်ကိုဒုတိယအကြိမ်ဆစ်ဆင်ပြီးရခိုင်ပြည်နယ်၌ရောက်နေနေသောအမှန်55ဂျပန်ဒီမီဇန်တမကြီးမှမရှုမလခံရပြီးပြည်မြို့တွင်ကျွန်တော်တို့တွေ့နေရသောဂျပန်တပ်များကယူရီးယားမှတဆင့်စစ်ကူလာသောအမှန်54ဂျပန်ဒီမီဇန်တမကြီးပင်ဖြစ်၏ယင်းတမကြီးသည်လည်းမတက်တာလက်နက်အင်အားအထူးသဖြင့်လေတက်အင်အားအစမတန်တလုံနေသည့်ဗြိတိရှားလို့ဤအထောက်အနှက်ကိုဘုတ်ဘက်ကွေးအောင်ခံရသည်ဒီချိန်တော့ကောင်းကင်ပြင်တွင်မေမေကြီးလာသောဂျပန်တို့ဤ0ခေါ်မစ်ဆူဘီရှိအမှန်0ဇီကီခေါ်ပုံစံ52တိုက်လေရင်တို့မှဗြိတိရှားတို့ဤ Spitfire တိုက်လေရင်တစ်တို့နှင့်ရင်ဆိုင်ရသောအခါလင်းယုံနှင့်လက်ထပမာပြစ်ကုန်ကြ၍ဒဇင်းလင်းဆယ်မိုင်နှုန်းပြစ်ချခံကြရသည်ဆို၏မဟာဗျူဟာလေးတက်ဖွဲ့ညီဗျူဟာလေးတက်ဖွဲ့စစ်တီတဲပို့လေးတက်ဖွဲ့တပုံရကင်းထောင်လေးတက်ဖွဲ့ဟူ၍စနစ်တကျပြန်လည်ဖွဲ့စည်းထားသောဗြိတိရှားနှင့်မဟာမိတ်တို့၏အရှိပိုင်းလေးတက်မတော်သည်မိုးပြန်ခံတက်ခေါ်ဗီဆက်ခွန်လေးရင်ကြီးများကိုပင်တုံး၍မမပြည်ပေါ်အတူတပြေပြည်မြို့ပေါ်ဘုံမိုးရွာနိုင်လေပြီတင်းမြေကြီးရှေ့ရွှေတီးဟုသဘောပိုက်ထားသောဂျပန်သည်ရခိုင်စစ်မြေနား၌အရင်းနှင်နေသည့်ဂျာတွေကပင်သူတို့၌ရှိသမျှတက်အလုံးရင်းနှင့်ထုံနှင့်တွင်၌မြမပြည်အနောက်မြောက်မှနေ၍အိန္ဒိယပြည်တွင်သို့ထိုးစစ်ဆင်သည်ကမ္ဘာကျော်အင်ဖာတိုက်ပွဲကြီးဖြစ်သည့်1945ခုနှစ်ဖေဖော်ဝါရီလအတွင်းပြည်ညနေဆောင်တွင်ရွှေစံတော်စီးတီးရင်ပြင်ပေါ်၌ကျွန်တော်သည်ကိုကန်လာနှင့်အတူရင်းနေ၏ကိုကန်လာဒီဟိုလာဒီမှာ15ခေါက်ထက်မနည်းပြီသူကယခုခေါက်ကိုနောက်ဆုံးခေါက်ဟုပြော၏ကျွန်တော်ဒီကုန်းတော်ပေါ်မှစီးမြင်ရသောမြို့ပြကြီးကိုရေးကြည့်နေမိ၏တရွေခစ်တရားကျွန်တော်တို့ကမိမိတို့မြို့ကိုမိမိတို့စီးမြင်လို့စွာမလိမယော့ခေါ်သောအမည်ဖြစ်၏တရွေတို့မဟုတ်တရွေဟူသောပါဏိကတင့်တယ်ခြင်းခက်တရားကလေလေခွင်းဤတို့အနက်တိတ်ပဲရသည်စစ်ပြေမင်္ဂလာအပေါင်းနှင့်ပြည့်စုံသောလေခွင်းအပေါင်းတို့၏မြို့တော်ဒီကဲ့သို့ဖွင့်ဆိုရမည်ထင်ယခုတော့ကြည်ပါတီရီချက်ပြေးသည့်အပင်မာနီတိုက်ပြူတိုက်ပြဲအင်းပြူအင်းပြဲတို့ထက်ငွေတို့တနေသည်ဘုံကျဲခံရမီးလောင်ခံရသည့်ကြားကတောရိုင်းချုံပင်တို့ရှင်တန်ပောက်ရာရောက်နေသည်တောရာချောင်းများတွင်ရှောင်ရနေသူတို့ကလည်းမြူရင်းပြန်လာထင်းခွေရသည်တတိဝလလာရှာရသည်ကျွန်တော်သည်တပြင်းရှာပြီးကိုကန်လာပုံမိသည်ခမားတကယ်နောက်တစ်ခေါက်မလာတော့ဘူးပေါ့ဟုတ်တယ်အခုတစ်ခေါက်တောင်ခမားနဲ့တွေ့ကျင်လုံးလုံးလာခဲ့တာလမ်းမှာကအန်ဒီရများတာပဲပြီးခဲ့တဲ့အခါအပြင်တုန်းကလည်းနေကင်းကြီးမော်ဘီနာက17နှစ်နဲ့အပြစ်ခံရတယ်အင်္ဂလိပ်လေယာဉ်ပြန်ပေါ်မော်ဘီဆိုတော့ဂျပန်လေယာဉ်ပြန်ကွင်းရှိတဲ့နေရာအင်္ဂလိပ်လေယာဉ်ပြန်တွေဘလောက်အတင်ရဲနေလဲဆိုတာစဉ်းစားကြည့်ရောဂျပန်လေယာဉ်ပြန်တွေကတက်မလိုက်ဘူးလားတက်လိုက်ဖို့နင်းနေတတသူတို့ရှိတဲ့လေယာဉ်ပြန်အစုပ်ကလေးတွေကိုရောဘာပင်တော်တွေဖွက်ထားရတယ်ရန်ကုန်ကိုလည်းဘုန်းကျေတာပဲလားကျေးတော့ကျေးတယ်ဒါပေမဲ့မိတလောက်ရှိမှတခါပြီးတော့လေလူငွေရွက်ကတည်းတည်းမကျေးဘူးမင်္ဂလာလုံလောက်ဘာလောက်ပဲတချို့ကတော့ပြောနေတယ်ကိုကန်လာဒီစကားကိုမစုံးမဲ့ရထား၏တချို့ကဘာပြောလဲကိုကန်လာဒီဒီတန်တူတူဖြစ်ဆို၏တချို့ကပြောတယ်သူတို့ပြန်လာတော့မှမဟုတ်တဲ့သူတို့ပြန်လာရင်တိတ်မဖြစ်စီအောင်နဲ့
အိမ်ဝိတ်တွေတကယ်ပြန်လာတော့မှာလားပြန်လာတော့မှာမဟုတ်ဘူးပြန်ရောက်နေပြီဗျာပြန်ရောက်နေပြီအင်းလေခမ ्या ကငယ်လေးငယ်တည်းတည်င်းစကားကောင်းကောင်းမကြားရတဲ့နေရာလဲနေရာဆိုတော့ဘယ်တိမလဲအင်္ဂလိပ်တွေကအခုမုံရွာတို့အခုကူတို့တောင်ရောက်နေပြီတဲ့မန္တလေးတောင်ဘယ်တော့သိမ်းလဲမသိဘူးမြမတမလို့အချို့တောင်အင်္ဂလိပ်နဲ့ပေါင်းသွားလို့တပုံလို့စင်ညာထားတယ်တကယ်ပါအဲ့ဒါထားလို့လေကျွန်တော်အခုလာတာခမ ्या ကိုလာခေါ်တာဗျာကျွန်တော်ကိုလာခေါ်တာဟုတ်တယ်ခမ ्या ကြည့်စုကျွန်တော်မှာတပုံကြီးရှိတယ်အခုကျွန်တော်ကိုကူလို့မြတ်တာ2000တောင်ရှိပြီကြ2000တော့ကိုကလကရှိသည်2000ဆိုတာတင်ရတယ်ထင်လို့လားရင်ပုံမှာကိုဝါစီကရက်တစ်ခုတရာအိုင်စကရီမ်တစ်ခွက်50အင်္ဂလိပ်ခေတ်ကအကောင်းဆုံးအိုင်စကရီမ်မှတစ်ခွက်တမန်ထားပါတော့5မူနဲ့50တူတော့တရာမှာတစ်ချက်တန်နေဂျပန်ငွေ2000ဆိုတာဟာအင်္ဂလိပ်ငွေ200လောက်ပဲတန်ဖိုးရှိတာကျွန်တော်ဒီအီးများတော့စီးပွားရေးနားမလဲဂျပန်ငွေတန်ဖိုးမရှိမနေတော့ဒီကိုကလကစပြောဤကျွန်တော်အခုမြင်းလေးတစ်စီးဝေထားခဲ့တယ်မြင်းလေးကြည့်ထားတယ်ရင်ကုန်မှာမြင်းလေးမောင်းဆရင်ဒီနေ့ပြစ်စလက်ခံဂျပန်ငွေ100တော့ရတယ်အခုကုန်ကူးရတာလို့အသက်ဆင်ပြားလည်းမရှိဘူးအဲ့ဒါနဲ့ဘာလို့ကျွန်တော်ကိုလာခေါ်ရတယ်လဲမြင်းလေးမောင်းဆရင်နှစ်ယောက်ဆိုတော့အလုပ်ဖြစ်တယ်ကျွန်တော်ကလည်းခမားလူပဲတကောင်ကျွန်းကိုတူးကိုချုံနေခမားနဲ့ကျွန်တော်ကကန်လေးဆက်ကြတယ်တတလုံးမြင်းလေးမောင်းဆဖို့လည်းမဟုတ်ပါဘူးစကူးမကူအချိန်တွင်ပေါ့ဗျာနောက်တော့အချိန်နဲ့ကြည့်ပြောင်းကြမယ်ဘင်းနဲ့လေကျွန်တော်ညီစင်းစားနေသည်ကိုကလာကကျွန်တော်ဘာစင်းစားနေသည်ကိုရေးမိပုံရ၏ခမ ्या မှာအုတ်ထင်းကိုမကင်းသေးတာကျွန်တော်သိတယ်ဒါပေမဲ့ခမ ्या ရောက်ဖနဲ့ဆိုရင်ခမ ्या သာအနေရပူကြီးတယ်ခမ ्या ရောက်ဖကိုလူဘလောက်မုန်းနေဆိုတာကျွန်တော်ရေးမိတယ်ဒါကတော့ဂျပန်စကားပြန်ဆိုလူတိုင်းမုန်းတာပဲတခုခုဖြစ်ရင်ဂျပန်စကားပြန်တွေကိုအရင်တက်ကြတာတကူကဖြစ်ရင်ဆိုတာဘာပြောတာလဲကိုကန်ကအနေငယ်မျက်နှာပြက်တရားဖြစ်သွား၏မဟုတ်ဘူးလေဟိုတင်အဲစကားဖြစ်ပြောတာပါပြီးတော့ပြည်ကိုလေးကြည့်စမ်းဟိုတခါတုန်းကလည်းဒီမှာတိုက်ပွဲအကြီးကြီးဖြစ်တာပဲကျွန်တော်ဒီတုန်းကထောင်ထဲကလွတ်စာရောင်းလေလေနဲ့တွေးမိရင်တွေးထောင်ပြက်ချင်တယ်ခုတခါဆိုလဲဒီမှာတိုက်ကြအောင်ပါပဲရခိုင်ဘက်ကလာလာမြောက်ဘက်ကလာလာဒီမှာတော့အဆုံးကြအောင်ပါပဲအခုဘုံဖီကျင်းနေတာပဲကြည့်လေကိုကန်ကပြောနေတော့မှအကျိုးအကြောင်းစီလျုံနေတည်တင်အေးဗျာကျွန်တော်စဉ်းစားအောင်မယ်ခတ်တာကကျွန်တော်အမကရှိသေးတယ်မဟုတ်လားဘာပဲဖြစ်ဖြစ်ကျွန်တော်တို့မှာမောင်နှမနှစ်ယောက်တည်းဟုတ်ပါတယ်ဟုတ်ပါတယ်ဒါကြောင့်လည်းစွတ်တော့ကျွန်တော်မတိုက်တွန်းပါဘူးခင်ဗျာစဉ်းစားဖို့တပတ်ကကျွန်တော်ပြန်မယ်ဟုတ်ကဲ့စဉ်းစားပါမယ်ကိုကလာနဲ့ကျွန်တော်ဒီဖီးယားရင်ပြေတော်ပေါ်မှာဆင်းခဲ့ကြ၏ထူးနေညနေနေဝင်စား၌ကျွန်တော်အိမ်သို့ပြန်လာခဲ့၏ကျွန်တော်တို့အိမ်မှာအချားအိမ်တို့နဲ့အတန်ကော်လန်ပြီးတိတိတနဲ့ရှိသည်အချားအိမ်တို့သာဆိုရသည်အိမ်တိုင်းမှာလည်းမရှိအိမ်ဆုပ်ဆုပ်ချာချာများကိုအိမ်ရှင်တို့ကဒီတိုင်းစွန့်ပစ်ထားခဲ့သည်ယခင်ကပွဲစားများတတိများနေတော့အိမ်ကောင်းများနဲ့တိုင်ကောင်းများတွင်တပေတပန်းတယောက်စနှစ်ယောက်စကိုသာအိမ်ဆောက်ဖြင့်ဆန်ထားရသည်အိမ်ရှင်တို့ကမူပေါင်းတလဲဝတိကန်စသောမြို့ငယ်များစီ၌တွားရောက်တင်းရှောင်နေကြသည်ဥပမာဘဘကြီးဥအောင်ခမမတန်ကူအောင်ခါရောက်ဖဦးတဲ့ဒေါညီမတို့မှဝတိကန်၌ကြောင်းနေကြပြီရှင်မြအင်းတို့မှလည်းနေဝင်လီတကားပိတ်ပြီးနေရင်ရင်ကြောင့်မိဘမင်းမင်းကွယ်ကွယ်ထွန်းကြရာဘေးအင်ကားမှမီးရောင်မထွက်ကျွန်တော်တို့အင်းစီကသာမီးရောင်အနေငယ်ရှင်ထွက်နေသည်ချက်ဝင်းအတွင်ကျွန်တော်ရောက်တော့ခါအေးရှိတွင်ဂျပန်စစ်ဗိုလ်တို့သာစီတော်စလုံးကားလေးတစ်စီးစိုက်ထား၏မူလားကစလုံးကားများသည်မြမတတိယစီတော်ကားများဖြစ်၏ဒီကုဂျပန်တို့ကစလုံးကားမှန်သမျှကိုလိုက်သိမ်းသူတို့စီသည်အချို့တတိယကမိမိတို့ကားကိုဂျပန်မသိရင်ဖုန်းကြီးများတို့ပို့ပြီးပွက်ထားကြသည်ဆရာဖုန်းကြီးများကလည်းမော်တော်ကားကိုတင်ကမ်းများနဲ့ပတ်ဖုံးပြီးတင်ပြီးဝတ်ပြီးထားကြ၏ဒီကြတဲ့ကဂျပန်တီတော်လည်းအသိခံရသည်ကားမပါကကားတုံရင်တင်ကမ်းမှာအစ်စ်ပေးလိုက်ရ၏ဒီကုကျွန်တော်တို့အင်းရှင်တွင်စိုက်ထားသောကားမှာဤသို့တင်ထားသောဂျပန်စစ်ဗိုလ်စီးကားဖြစ်၏ကန်နီရီရိုင်ဖယ်ကန်အဆောက်ဂျပန်စစ်သားတဦးကိုတွေ့ရ၏စစ်သားကကျွန်တော်ကိုစူးစူးဝဝနဲ့တားသည်စင်မြခုံးကြီးတပည့်မဟုတ်တယ်ဟာစင်မြခုံးကြီးတပည့်ကောင်များနဲ့ကျွန်တော်မှာမျက်မှန်းတက်နေမိသည်မာစတာဝါတာကူရှိကျင်းမောင်ဆန်တော်နီဆန်တက်ရှီခိကမြမတို့သည်ခိုးရင်ကြီးစကားထမင်းစားရေတောက်ပြောတတ်ကြတဲ့ကဲ့သို့ယခုဂျပန်စကားပြောတတ်ကြသည်ကျွန်တော်လေးပြောတတ်သည်
ကျွန်တော်ကကျွန်တော်ဒီကိုချင်မောင်ကြီးမိဖြစ်ကြောင်းပြောလိုက်ခြင်းဖြစ်၏ဒီရောမှဂျပန်ကောင်ကကျွန်တော်ကိုအိမ်တွင်းဝင်ခွင့်ပြုပြီးအိမ်တွင်းရှိဇပွဲကိုဝိုင်းရဲ့ဂျပန်တုံးကောင်နဲ့မြမမတုံးဦးထိုင်နေကြသည်မြမမတုံးကတော့ကျွန်တော်အမမတင်လားဂျပန်နောက်ကောင်ကစစ်ပေါ်လိုဝထားပြီးရင်ပတ်နိုင် 3-line 3 star မြင်းတုံးကြောင်းကျေတုံးပင်တက်ထားတော့သောကပ္ပရင်အဆင့်ရှိမယ်တည်ကြသည်တကောင်ကမူဘူကိအရှင်နှစ်ဖြစ်၏ဂျပန်စစ်သားစစ်ဘုမှန်များကဂရုနှင့်ဖြစ်ကြ၏ဘူကေထားသောဂျပန်တို့မှအဝေးတိုင်းမှအရက်သားဂျပန်များဖြစ်ကြ၏ယခုဤဂျပန်ကဘူကေနှင့်ဖြစ်သည့်ပြင်ပိုးရှက်အင်ဂျီပြူပေါ်ဝထား၏ကျေးသည်များကရွှေကျေးသည်ခါတွင်ရွှေကလာရောင်ဘင်ကောက်လုံးကြီးကိုမြမလူကြကြနနတက်တက်ရရဝထား၏အသက်အစိတ်ခန္ဓာရှိအောင်မည်လာလမပြမြပမကျင်းမေရုပ်ရည်အတန်းချော်သည်မျက်နှာထားကလည်းပြုံးချူချူသူ့ကိုကျွန်တော်တည်သည်ကျွန်တော်အမမကြခဏပြောတတ်သည်မစတာနီကိုနီကိုဆန်သူကပေါကောင်းရှိအဝေးတိုင်းကြီးမှမန်နေဂျာဖြစ်၏သူ့နာမည်ရင်းကဥရီချီသူ့ရာတွင်သူ့ကိုကျွန်တော်အမကနီကိုနီကိုဆန်ဟုခေါ်သည်နီကိုဆိုသည်မှာပြုံးချင်းဟုအထိပ္ပာယ်ရသည်ဖိုးပြုံးချူမစတာဖိုးပြုံးချူရေပါဂျပန်တွေကအရက်တောက်နေကြသည်သူတို့စကေအရက်မဟုတ်ရန်ကုန်တွင်မြမချက်သောတင့်ကားတစိမ့်ဝီစကီဖြစ်၏တင့်ကားတစိမ့်ဝီစကီသည်အတန်ကောင်းသည်ဆို၏တနော်ရောက်ပါကိုကျင်မောင်ကအိမ်တွင်တရားစင်ထက်မင်းဆောင်ထား၏ဘေးတွင်တောက်ပူတာပလင်းခုံတစ်ခုတွေ့သောကြောင့်သူတို့တောင်းနေသည်မှာကြပြီထင်၏ဇပွဲပေါ်၌လည်းတောက်ပူစပလင်းတစ်တလုံးထောင်ထားလျက်မိန်းမတို့ဦးကလည်း secret ခဲရင်အရက်တောင်းနေသည်ကျွန်တော်အမကတော့အရင်မတော့ကျွန်တော်ကိုမြင်တော့ကျွန်တော်မှမျက်နှာပြသွားသည်ညီဒီနေ့အစောကြီးပြန်လာပါလားဟုတ်တယ်ကိုကျင်မောင်မရှိတော့ဒါမျိုးမရှိဘူးထင်လို့မနေ့ကကိုကျင်မောင်ဒီစိတ်မြေကုန်းနဲ့ပတောင်းပက်လိုက်တော့မှန်းကျွန်တော်ဒီပြီကိုကျင်မောင်ရှိရဲ့ဒီပွဲမျိုးရှိတော့ညာမျိုးဆိုရင်ကျွန်တော်ဒီမိုးအလွန်ချုံမှပြန်လာရုပ်ဖြစ်မစတာနီကောကကျွန်တော်ကိုပြုံးကြည့်ပြီးလက်ရက်ပြခေါ်တော့ကြောင့်ကျွန်တော်အနိကက်သွားရသည်သူနဲ့ကျွန်တော်သုံးလေးခါတွေ့ဘူးဒီစကားတော့ပြောမဘူးရပါထိုင်ပါသူကမြမလူပြောသည်ကျွန်တော်မမဒီမစတာနီကောနှင့်အနီးကပ်ဆုံးထိုင်နေသည်ကျွန်တော်ကမမအနီး၌ဝင်ထိုင်လိုက်သောအခါနေရာရွှေ့ပြရသောမမဒီမစတာနီကောနှင့်လက်မောင်းချင်းထိလို့မတက်ပို၍နှိကက်သွား၏မမကပြုံးမိပြော၏နီကောဆန်ဒါကျမမောင်လေးမမကမစတာနီကောကိုမစတာဟုမခေါ်ဘဲဆန်ဟုသုံးခေါ်သည်ကိုကျွန်တော်သတိပြုမိသည်ဆန်ဟုသည်သူတို့ဘာသာအရမဟုအတိတ်ပဲရသည်အလွန်ရင်းနှီးမှခေါ်ခွင့်ရှိသောအတုံးသည်ဟိုက်ဟိုက်တွေ့ရတာဝန်တာတဲ့အာဝန်တာပါတဲ့နီကိုဆန်ဒီမြမစကားတက်ခါစားနေတူ၏မမကစပြော၏နီကိုဆန်ကျမပြောထားတာတူနီပိုစကားတင်ပေးဖို့လေဟိုက်ဟိုက်တူအင်္ဂလိပ်စကားပြောတယ်အေးပြောတတ်လားအာပြောတတ်တာလားတူနည်းနည်းပြောတတ်တယ်နီကိုဆန်ဒီကျွန်တော်ပဲလဲပြီးအလွန်ပိတတော့အင်္ဂလိပ်စကားနဲ့မိသည်Do you speak English? A little. Right. What is your name? Miesui. Miroha? Miesui. Oh, yes. Miesui. Miesui said, Now, tell me, what are you doing now? Tino papi ya memdi. Zagago namle doja moho. Tu me de go didi jeta memdi doja. Tino akakhe go, Niko sen limi bong ya di. Tell me yi.You don't go to school, do you? No. Then what are you doing now? Oh yes, music. I play music. Nico Sandy, an old hennie, milong piu piya yi. Mima niyao yi na mambo, tiempo saka piyo nito, Japan na gao ni, chino pa, piyan tu hui zi cha yi. Dekang ka, Nico Sandy, Japan lo mi do cha, Nico Sandy ka piyan pi di. Japan si bo di, elon de po cha toa hennie, ah, uta uta hu o yi.ဒီကောဆန်ကျွန်တော်ပဲလှည့်မိ။မစတာပြောတယ်ညီမတချင်းနားထောင်မယ်ဗိုင်အိုလင်တွားယူပါ။ကျွန်တော်ကမလို့ဒီဂျပန်ကောင်းတွေနှစ်မတီးချင်းမမကဝင်ပြော၏။တွားယူလိုက်ပြီမစတာကခိုင်းရင်လို့ရတယ်။စိတ်မပါတော့လေကျွန်တော်မမြင်တာ။တရိုးလေးကိုထပ်ယူရ၏။ဂျပန်စစ်ဗိုလ်နှစ်ကောင်မှအတန်မူးနေဟန်ပေါ်သည်တကောင်ကအော်ဆိုသည်။ချူချူမဝေးတဲ့ခဝါညူဖျားအီယူရာတဲ့အင်းငယ်ခါတကောင်ကလက်ခုပ်တီးပြီးပထမတကောင်ကဆေးဟန်လက်ဟန်နဲ့ကျွန်တော်ကိုတရောထုတ်ခိုင်း၏ဘေးကတက်ခဲ့ကြသည်မသိဂျပန်တိုင်းလိုလိုသည်ချူချူမွေးတဲ့ခွန်ညူလားအစချီသောမြက်ခွန်ညူတစ်ချင်းကိုရကြသည်စိတ်လေးစိတ်ပုံရသည်ဒီခုလေဒီတစ်ချင်းကိုထုတ်ခိုင်းနေပြီကျွန်တော်ကထုတ်ပြရ၏သ
ထမပံကဆိုသည်ဒုတိယကောင်နှင့်ညီကောဆန်ကလက်ကုပ်တီအားပြကြ၏တတော်ကြကြတော့ပထမကောင်ကဆိုရင်းကသည်ကျန်တဲ့ကောင်ကလက်ကုပ်တီရင်လိုက်ဆိုသည်ပထမအချီပြီး၌ပထမကောင်သည်ဖန်ကတင်းအရက်ငှက်ထိလိုက်ပြီးရေရော၏ထို့နောက်ကျွန်တော်စီဖန်ခွက်ထိုးပြီးတောက်ပါဒီလောက်တော့သူလေးမြမစကားတက်ပုံရ၏ကျွန်တော်ကခေါင်းခါပြ၏ဂျပန်ကောင်ကလည်းခေါင်းခါပြီးဖန်ခွက်ကိုအတင်းထိုးပြီးတောက်ပါမမကဝန်တား၏မာစတာသူကခလေးမတောက်ရဘူးမကောင်းဘူးညီကောဆန်ကလည်းသူ့ကောင်ကိုတစုံတစ်ခုပြော၏ဂျပန်စစ်ပုံကောင်ကညီကောဆန်ကိုဘာပြန်ပြောတင်သည်ညီကောဆန်သည်သဘောကျဟန်၏ဂျပန်စစ်ပုံသည်ကျွန်တော်ပဲလှည့်ပြီးဖန်ခွက်ထိုးပြီးတောက်ပါသူ့အတန်ကအမိပေးဟန်မာနေပြီမမကဖန်ခွက်ကိုဆွဲယူရင်းလက်ကင်း၏သူ့ရာတွင်မမ၏လက်ကိုညီကောဆန်ကဖန်ဆုပ်ကင်ထားလိုက်တန်လာစံမာစတာနကတာပြောတယ်သူတိုက်တယ်နော်တောက်ပါမတောက်ဘူးနော်သူစိတ်ရှိုးမယ်သူစိတ်ဆိုးရင်မကောင်းဘူးမာစတာနာတာကကမျက်နှာကြီးထန်နေပြီတောက်ပါတောက်ပါသူကအော်၏ဂျပန်တစ္ဆာကထုံးပေါ်တွင်ကာခိုက်၍မကတည်းပြီဂျပန်ရိုက်တီကိုသွားတတိယသည်ကျွန်တော်ဒီမင်းတာတော့ပဲအရက်ခွက်ကိုယူကအမြင်ကက်ကက်နဲ့အကုန်မောချလိုက်၏။လေကြောင်းနဲ့ရင်တွင်းကပူလောင်ဆူးရှာသွား၏။တာနာကဆင်သည်သဘောကျဟန်အော်၏။ကောင်းတယ်ကားမကောင်းဘူးကား။ကျွန်တော်ကခေါင်းငြိမ်ပြ၏။တာနာကကလက်ဖြင့်တရောထုတကဲ့သို့လှုပ်ပြနေသောကြောင့်တရောထုရပြန်၏။ကျူးကျူးမွေပဲခွာညိုဖျားအင်းယူရာတဲ့အင်းငယ်ခါဒီတချိန်တွင်ဂျပန်စစ်ဗိုလ်နှကောင်သည်မိမနှစ်ယောက်ကိုဆွဲကာကိုယူကာယာတွေ့ကားလို့ဤတချီကတော့အရက်တောက်ပြန်ဤတာနာကသည်ကျွန်တော်ကိုအရက်စုပြပြန်သည်မထူးပြီးငြင်းလေရမည်မဟုတ်တော့ကျွန်တော်ဒီအရက်ခတ်ကိုမောချလိုက်ပြန်ဤထို့နောက်တရောထုရပြန်ဤဘယ်နှခါကျူးကျူးမှု၍ဘယ်နှခါရိမ့်ရွယ်ပြီးဘယ်နှခွက်ကျွန်တော်တောက်မိတယ်သည်မျိုးလုံးတို့ကမေးလာသည်ခေါင်းကလည်းငှက်ရဤမိကောဆန်ပြောတင်ကြရသည်တန်မာဆန်သူအချင်းပြီးအိတ်တော့အာအိတ်ပါစီမြစ်ဆွေအချင်းတော့အိတ်တော့ထက်တိုက်လို့ပုံမှုနေမကောင်းဘူးကျွန်တော်နေရာမှထလိုက်ခေါင်းမှယူဝင်နေသည်တာနာကမစကြီးဖြဲပြီးယူနေ၏ဒီရင်တရားနှင့်ကျွန်တော်ဒီအင်ပေါ်ထက်တက်လာခဲ့၏အရာတည်း၌ကျွန်တော်လည်းအိတ်စဉ်တရောကိုပစုံတယောက်ကတကြည်ကြည်နှင်းပို့ထိုးထီထိုးလုံနေသည်တာနာကဤခဝါညိုဖျားတန်ကလည်းပုံနေ၏ကျွန်တော်မိကနေအိပ်ပျော်သွားသည်ကျွန်တော်လန်နိုးချိန်တိုင်းနားထဲတွင်တဝီဝီအတန်ကြားရသည်ကျွန်တော်ကအိယာထဲမှလူလဲထလိုက်တဝီဝီအတန်သည်တစစကြည်လိုက်လေရင်ပြန်တန်များအောက်ထက်စပွဲကြီးပေါ်၌မိအိမ်ကလင်းနေစေဘရပလင်းများကလည်းထောင်ရဲကျွန်တော်ဒီအိမ်ပေါ်မှာတအားပြင်းစင်လာသည်အောက်ထက်တွင်ဘသူမှမရှိဘယောက်ကုန်ကြသည်ဟီကောခီနာဟီကောခီပြင်ပန်းမှဂျပန်အဆောင်ကောင်၏အော်ဒန်ကိုကြားရသည်ကျွန်တော်တို့အိမ်တွင်အောက်ထပ်၌အတွင်ခန်းနှခန်းအပေါ်တက်၌အိမ်ခန်းနှခန်းရှိသည်အဆောင်ဂျပန်၏အော်ဒန်နှင့်အတူအပေါ်ထပ်မှတာနာကနှင့်မိမတယောက်ပြည်စင်လာသည်အောက်ထပ်အခန်းနှခန်းတွင်မှလည်းလှုပ်ရှားသည်များကိုကြားရ၏တခန်းမှကျန်ဂျပန်စစ်ဗိုလ်နှင့်မိမတဦးပြေးထွက်လာသည်အခြားတခန်းမှမမကထွက်လာသည်မမ၏စပင်းလေးကအခုံးပေါ်သို့ထုံးပြေးကြနေသည်အပေါ်အင်ဂျီတီးတွေကပြုတ်နေပြီးထမိန်ကကဘူကယူမတက်မရမမနောက်ကကတ်ထွက်လာသူကနီကောဆန်ဂျပန်လူကျော်နီကောဆန်မမသည်မျိုးလုံးအပြူတနှင့်ကျွန်တော်ကိုကြောက်ကြည့်နေသည်ကျွန်တော်ကလည်းမမကိုပြန်ဆိုင်ကြည့်နေသည်ကျွန်တော်တကူလုံးမှလည်းတုံ့ပြန်နေသည်ကျွန်တော်တုံ့ပြန်နေသည်မှာဒီရင်ပြန်တို့ကိုကြောက်ရမဟုတ်မဟုတ်မိမတို့ကကြောက်လန့်တကြားနှင့်အော်သည်မိခွတ်မဟုတ်ပါတစုံတယောက်ကမိခွက်ကိုမှုတ်လိုက်၏တွေ့ရတွင်မထူးပါဝင်းကနေတစ်ချက်လက်သေးကိုတွေ့ရ၏ခဏတွင်ပဝင်းစင်တစ်ခုလုံးထိမ့်ထိမ့်ဝင်းသွား၏မိကြီးတို့ကြလာနေပြီဒီနီကောဆန်ထမ်းမှဤတစ်ချိန်တွင်မြမလိုမဟုတ်ဂျပန်လိုရှူးရှူးရှာရှာအော်ဒန်ပေါ်လာ၏ခူယာခါဘကေးကိုဟီကောခီနာသူကမမကိုခါမဖွေးဖက်ဆွဲခေါ်ကအိမ်ပေါ်မှဆင်းပြေးလိမ့်ဤသူတို့နောက်မှကျန်သူများလည်းလိုက်ဆင်းပြေးကုန်၏အိမ်ပေါ်တွင်ကျွန်တော်တယောက်ထဲသာချန်ခဲ့၏မိကြီးတို့၏အယောင်ကြောင့်တအိမ်လုံးလင်းထိန်လိမ့်ဤစပွဲပေါ်တွင်ကျွန်တော်တရိုးလေးကိုတွေ့ရသည်မင်းမွေးမာကတရိုးတက်တာလိ
ကျွန်တော်ဒီတရောလေးကိုကောက်ယူပြီးတစ်တားတွင်အေးစေးစွာထည့်သည်ပြီးတော့တရောတစ်တားလေးကိုဆွဲပြီးအိမ်ပေါ်မှာအေးစေးစွာပြင်ဆင်လာသည်လက်မော်ရောက်တော့အခါတလောကလုံးထိမ့်ထိမ့်သာနေသည်ဘာအတားစင်ဘာအပိတ်ကမှမရှိဟင်းလင်းပွင့်နေပြီးဘာမှတွေ့ကက်စရာနှိခိုစရာလည်းမရှိဘာမှမရှိခေါင်းပေါ်တွင်လေးပင်တော့လင်းပြန်စက်တန်တို့ကတဝုံးဝုံးနေကြ၏တဝူဝီလည်းမဟုတ်တဝုံးဝုံးတရွှေရွှေနဲ့လေကိုခွင်းပြီးဘုံတွေကကျနေ၏တတိုင်းတိုင်းနဲ့လည်းပောက်ကွေးနေသည်မြင်းကြီးကလည်းတိတ်တိတ်ခါနေ၏ကြပါစေကွဲပါစေခါပါစေရကြရမရှိအောင်ပျက်စီးတင်တိုင်းပျက်စီးပြီးနေသည်ပြည်မျိုးကြီးကိုဘာကိုထပ်မှုမရပါမည်နီးဩကျွန်တော်ဟာကိုဘာကိုမှုရပါမည်နီးဘာစာကိုမှုရပါမည်နီးမိမင်းအေယာခွေကဝန်းသည်ညနေအမရာရွှေအင်းဝကိုစွန့်ခွာလက်မြရင်သူနောက်ကောက်ကောက်ပါလီရရှာသူဟန်တာရီရောက်မင်းတရားသည်ထားချင်ရသည့်ဇာတိမြေကြီးအလကိုဤသို့လွှဲ၏ရှူရှူရှင်ရှင်စိမ့်စိမ့်တင့်တင့်ဝင်းမျိုးကျွေသွားတွေ့တွေ့မြင်သည်မြင်လဲမြင်ရှောင်းမြူမောင်မတန်းရေချမ်းရေမြိုင်အိုင်လေးကျေဝန်းအင်းလေးတာမောတိုးလေးညူညူဆူဆူတင့်နိုင်ဂိုင်းလေးတာခေါင်တောင်လေးမြင့်တုံးမြစ်မိုးဘုံတို့ဝင်းယုံအေယာခင်းနမနှင့်ဝေပါဝေဘူးရွှေကူနှုံးစာမြစ်မိုးခါသည့်ညိမပြိုးပြောင်းလီလုံးတောင်လေးလှိုင်ချောင်မုံယွန်းတွေ့လေးစန်းတာမြမန်းတင်တင်သူ့เจ้าအင်ကိုဝန်းတွင်စစ်စစ်ကြံအောင်မိတော်ဝိုင်းဝေသည့်နေလွမ်းမပြေတဲ့အတတွေ့ရတော့တပားမြည်အရိုင်းကိုဤသူညီဤပြိုက်တွေညွတ်ခေါက်စုံခဲရောက်နေတလျှောက်မြက်ခွင်းဂုံးခင်ရိုက်စင်ခြေခင်းမတာပညာလေရဲ့ကောက်တညစ်နေကြစ်လိမရှိအညစ်ညီလျက်မျက်စိတီဝေမင်းမူဝေမြတောချီမိုင်မဲကြောက်ဖွယ်ကြီးတီဆဲဆဲညံညံလူတန်တိတ်စိတိတ်တိတ်ပွေပွေလေတဟုံးကိုတမုံမုံနဲ့ချုံချုံတိတ်တိတ်ညင်ညိတ်တန်တင်တွေ့ရမြင်သည်ကျောင်းအင်ထွေတလာတဲ့လီဖြစ်မဲတမတာတဲ့လီချုပ်ပြောင်းမတန်သူကျွန်တော်မျိုးနေမေတာမြက်ပြီးအခြားဘာမှမမြက်သည်ရန်ကုန်ရောက်မုံမြက်ဆွေတယောက်အတွက်ကဇာတိမြေမှခွာရစဉ်ပညာလေးကလည်းငါမို့တပင်းလေးမှုမတန်းချင်းကိုမှမစုံကိုမြက်ရီကိုတိတ်တိတ်လေးဝဲယူကိုရင်သေးသာကိုတီးတုံမူရသည်အကယ်၍ထန်တော်ကြီးရောက်မင်းတရားခဲ့သူမနိုင်ကောင်းနိုင်ကောင်းကျွန်တော်သာဆဆုတ်တက်၍တင်းချင်းဖွဲ့ရမည်ဆိုပါကလည်းပြောင်းပြန်ဖွဲ့ရမည်ထင်ပါ၏ကျွန်တော်ဇာတိမီတရိကတရားပြည်မျိုးပြည့်ကြီးကမဟာမိတ်လူရင်တို့၏ဘုန်းတယ်အောက်တွင်တိုးချီမိုင်မဲချောက်ဖွဲ့ကြီးတီရန်ကုန်ဂျပန်ခေမြို့တော်ရန်ကုန်ကကျွန်တော်မျက်စိတည်းတွင်စီလိုက်ပါသည်အမျိုးကြီးမနိုင်စည်းကလေးဆိုရင်အမြေကသာစည်းကလေးအဟုတ်ကအကြီးကြီးမူလအုတ်တိုက်အဆောက်အုံကြီးကလည်းမပြတ်မစီပကတိအတိုင်းပပက်လေးတွင်လည်းတင်းတင်းဆိုင်ခန်းတို့ကဖျားပွေးစီခင်းတန်းဟင်းဒီစီဒီဇင်းလေးဤနီကလျက်ရှိနေသောစိတ်တန်းမှမြောက်ဖက်မျက်စင်လန်းအထိလဲနိုင်တွင်ပွဲယုံတွင်ရှိသည်တဖန်ဇင်းလေးမှာတောင်ဖက်လာသောဘာကရလန်းအထိပွဲယုံကြီးစီလီမာဒေယထလန်ဟောင်းအတိုင်းအရှိကူလာတောင်ကူကွေဘာကရလန်အတိုင်းအရှိပြင်းချူတိတိဆက်သွာရွှေဒီကုံစီဒီခြေတော်ရင်ထိဆက်သွာတလန်းလုံးပွဲယုံဇီးဆိုင်စားတောက်ဆိုင်နိုအေးဆိုင်ဖာလူတာအိုက်စကရင်ဖန်ဒဆိုင်အရက်ဆိုင်ဘိုက်စကယ်ပြင်ဆိုင်ဟိုတယ်ဆိုင်စုံလဲစုံစီလေးစီမြိုင်လေးမြိုင်ဤဂျင်းနိုင်ဘက်စီဒီကဘဟန်ဘက်ကအိတ်နေတလောက်ရှိသည်လွင်လွင်ကနောမေမြိုင်စတော့ပြဆက်ယုံကြီးများကဗဟန်းတဝိုက်တွင်ရှိနေသည်ပြဆက်တွေကလည်းတနေ့တပွဲညပွဲမရှိနေတိုင်းရှိပြီးလာတိုင်းလည်းသည်ရှိရခင်ကပိတ်ကားပေါ်တွင်အပြားလိုက်တာမြင်ဘူးတော့မိမိဝင်ခင်ခင်တင့်ကြော်ဤစရိုးကိုပြဆက်ခုံပေါ်တွင်အကောင်လိုက်အရှင်လက်လက်မြင်နိုင်သည်ရွှေတကုံချင်းရင်၌စီဂျန်တိုင်းစီနေဒီကိုတွေ့ရတော့ကစံတော်ရှင်ချင်းတူလျက်မျိုးပြက်ကိုသာအတူပါကမ္မထန်ရှုစီးဖြဲ့နေရသည့်ညတိတင်ဘွဲ့တော်ကြီးပြည်ရွှေစံတော်ရှင်ဇေဒီတော်မြတ်ကို
မဆုတတိယမိ။အော်ကိုဒေတာကိုမြင်လို့တော့ကိုရှိခိုးနေကြကိုဖျားကိုလေကိုတန်ရောစင်အကြီးတာပြီးတော့ထားတယောက်တွင်မဆုချစ်ပန်းညှို့မမြင်သည်ရန်ဝန်းနေတာစွာတကားဟုရည်ရရင်ကြုံလာသည့်တချင်းမြင်စိတ်မုံနှစ်ကိုဖုံးချရနီးသည်ဇလန်းဆာရမှလည်းပြည်ရွှေစံတော်ရဲ့မြင်းမင်းအေယာရည်နေတာဟုဒီနောက်၌ဒေါဘုံတိုင်းထံသည်တကုံကျွန်းရောက်မှမင်းရှင်တော်၏ရတုကလေးများနှင့်ကျွန်တော်ခိတ္တဝေးရသည်အကြောင်းမှာဟိုတညကထွက်လာပြီးနောက်အင်ကိုတစ်ခေါက်ပင်မပြန်သောကြောင့်ကျွန်တော်ကဗျာဆောင်လေးမှာပြိမာကြံရစ်သည့်အဝတ်တထဲကိုတခုတရောတလက်ရန်ကုန်သို့ဒီမြတာပါလာခဲ့သည်ကိုကံလာနှင့်ကျွန်တော်တို့သည်မူလအစီအစဉ်တိုင်းညီလေးမောင်ဆကြသည်ဂျပန်ကြီးတမိုးမရှိတော့သည်ကိုအကွက်မြင်သောကိုကံလာကစိတ်စည်းပြည့်၍ဝင်နိုင်သောကြောင့်ငင်းကောင်းကောင်းနှစ်ကောင်ရသည်တကောင်ကအထီးငင်းညူသူ့ကိုတော့ငင်းညူခုပင်ရိုးရိုးတက်တန့်ခေါ်သည်တကောင်ကအမအယောင်ကဖြူပြီးကိုလေးကကြုံနေသူ့ကိုတော့ကျွန်တော်ကစိတ်ကူးတရားဓာတုကလေးဟာဟုမှတ်ထားသည် MN ရမရတော့မစင်းစားတတ်သည်မြင်းနှကောင်ကိုနက်နက်တိုင်းမျက်နှာပိုင်းခွဲပြီးအလေးချဆွဲစီသည်ငညူကနက်နက်ပိုင်းဓာတုကလေးကမျက်နှာပိုင်းပြေးစေတော့ခီးကကြီးမနိုင်ဈေးကလေးကိမ့်မှာရွှေကောင်အရှိတ်ချေလို့ရင်ဖန်ကိတ်သည်ကျွန်တော်တို့နေတော့တဲကလေးကလည်းတတရရရပါပြီတန်တားလန်းနေတရုတ်ကျောင်းလန့်ကိုဖြတ်ကူးထားသည့်လင်းတူကလေးရှိသည်ရင်းလန့်တူကလေးနှင့်တရုတ်ကျောင်းလန့်ဆောင်သည့်ထောင်း၌ပင်စိတ်ပီလေးစေခြင်းသို့ကွက်လက်ကလေးရှိ၏မူလကတော့အင်းရှိခဲ့ဘူးဟန်တူသည်ယခုတော့ကွက်လက်ယွင်းကွက်လက်တွင်ကုကန်လာကတည်ဆောက်ထားခြင်းဖြစ်၏လူနေရင်သုံးပင်နှစ်ခန်းအစာအုပ်ပိုင်းကမူဝါထရန်ကဝါခင်တိုင်တို့ကမူအင်းသားသုံးနှင့်အနောက်ဘက်အဖီနှင့်မြောက်ဘက်အင်းမျက်နှာစားအဖီတို့ကတော့ဝါတိုင်ထောင်းအားလုံး၏အမှုကတော့ကျွန်တော်ရှေးဦးစွာမြင်ဘူးသောဒဏိဖတ်မှုအနောက်ဖက်အဖီမားတို့မြင်ထသည်အင်းရှိဖီတချမ်းကတော့ဝါကုတ်ပြည့်ထမင်းဆရနှင့်အပန်းဖြေလေးလျောင်းရန်တင့်တချမ်းကတော့မြေကြီးအတိုင်းအုတ်ခဲကိုခနှောက်လုတ်တုံးထားသောမီးပိုနှစ်ခုရှိသည်ကွက်လက်နှင့်စားလျင်တင်းကတီးတို့ကြောင့်မိနီယာကြည်ကြည်လွန်လွန်ရှိနေသည်ဆန်စီဟုအဖြစ်ဘုကရုံမြခုဗန်းမင်းနဲ့မပြက်လျက်ရှိနေသည်ဆဲဝင်းတွင်၌တရုတ်စကားပင်နှစ်ပင်နှင့်မလကာပင်ပြိုတပင်ရှိ၏အနိပါတွင်အိမ်များများဆက်ဆမရှိမြေထားလဲနှင့်ကနေ၍ဘုံရင်လေးကြောက်ရာမြေထားလဲ၏အရှိတ်ပိုင်းတွင်အယောင်းဝင်လဲမရှိသောကြောင့်ကွက်လက်တို့၌မြေတူးများအိမ်မဆောက်သည်ကျွန်တော်တို့၏အိမ်ကလေးတွင်ကိုကံလာနှင့်ကျွန်တော်အပြင်ကိုကံလာ၏အသည်ဦးတာမြိုင်ဆူရဲသူလဲနေ၏ဦးတာမြိုင်ကအင်္ဂလိပ်ခေတ်တွင်စတိုက်စည်းလုပ်သည်ဆို၏ဒီခုတော့စိတ်တမ်းမှဥထုံးဒေါ်အမပွဲရုံတွင်ပွဲရုံစည်းရေလုံးရှယ်ယာလေးပါသည်ဆို၏မိမနှင့်တမိပြိုကိုလှိုင်းမြစ်တစ်ဖက်ကန်းရှိထင်ကုန်းရာတွင်ရောက်ခမများနှင့်ထားပြီးသူကကျွန်တော်တို့မြင်လာနေ၏ထိုခေတ်ကတာစင်ငါးစီကြီးသည်ဖြင့်ရန်ကုန်သူရန်ကုန်သားများမှအပေါ်ဆုံးဝတ်သားကိုယ်သားဟဲနေကြရသည်စီလဲရှားသောကြောင့်ဝတ်စီကိုယ်သားတုံးကြရသည်အဝတ်ရှားသောကြောင့်တန်းကြီးမတွေ့သူများလည်းများ၏သူเจ้าတွေကြောင့်ဝဲဆွဲသူပေါ်ဤကျွန်တော်နိုင်အဝိစာပါမလာတော့လေဖြီကအစင်းတွင်ဖြင်းချမ်းလုံးကြီးများပါလာတော့ကြောင့်မဟုတ်လားဖြင်းချမ်းပစူဖြင်းချမ်းရှက်အင်းကြီးထင်လဲဝစီရရှိသည်ဥတမြိုင်ထမ်းမှကိုကံလာကအိလာကမယူတော့ကြောင့်ဥတမြိုင်ကဝဲယုံမှဘေးစီမြပြရီချက်သွင်းဤရုပ်သည်လက်ဖက်ချောက်စသည်တို့ယူယူလာသည်တပတ်တကားမြသူမိမကလည်းထိတ်ကုန်းမှငါပစံစသည်ပို့သေး၏ထို့ကြောင့်ကျွန်တော်တို့ဝင်းမစွေနည်းနည်းစောစောဆိုရင်ကျွန်တော်ကစစ်တုံးဤအကွင့်လိုက်များများလီးတဲပြီးရွနင်းဝဝနဲ့ထမင်းကြော်သည်မြပြရီလီးလီးထဲ့ထားသည်သည်ကုပစ်ပေါ်တွင်ခြေတံတူစပွဲဝိုင်းခင်းပြီးလက်ဖက်ရည်ချင်းတူနှင့်စားကြတောက်ကြ၏ပြီးလင်ဥတမြိုင်ကဝဲယုံသွားသည်ကုကန်လာကညီညိုကိုကားပြီးမြင်းလင်းမောင်းကြ၏အင်းတွင်ဓာတုကလျာနှင့်ကျွန်တော်သာဆံပင်ခြင်း၏နိနစာချက်ပြုတ်မင်းစာနဲ့ယထာလမ်းပင်မြခင်များတွင်ဓာတုကလျာကိုလိုက်လံမင်းမဝေးရေတိုင်းမှရေတယ်ကျွန်တော်အလုံးမှာအင်းမြတာရှိသည်နေ့လေတစ်ခေါက်မင်းသိမ့်ပြန်လာရင်ကိုကနကညက်ရိုးပြက်စင်းပွဲနူပင်ချံစတော့မင်းစာကိုဂုံဒီအိတ်နဲ့ထည့်ဝင်လာ၏နိနစာစားပြီး
နေ့လေခိတနာ၏ညနေပိုင်းတွင်ကုကံလာသည်ဓာတုပလျာနှင့်တချီတွဲ၍ထွက်ပြင်သည်ညနေပိုင်းဥတမြိုင်ပြန်လာလျင်ကျွန်တော်ကအင်ကိုဥတမြိုင်နှင့်အခဲပြီးဆဲဆောင်လက်ပြတိုင်ကတွမ်းဆောင်ပြီးကုကံလာကမြင်းလင်းမောင်းလာလျင်တက်လိုက်၏နောက်ဆုံးအခေါက်တွင်ဈေးလေးမှာဆဲဆောင်ကိအထိတာလူတင်၏ပြီးတော့ကုကံလာကကျွန်တော်ကိုမြင်းလင်းမောင်းတင်ပြီး၏မင်းတို့ကအကရခက်ဤဓာတုကလျာကတော့မနှောကောက်သည်သူခမအာနှွေသူညမသားမှုကြာပို့အတုကိုမခံချင်ရှာငယ်ခနေနှာတန်ပြူးပြီးပတ်ချက်ကျိုးကိုသာလှုပ်လိုက်ဓာတုကလျာသည်အိမ်တွေကုန်းမှမငဲ့တော့ဘဲတွတ်တွက်လေးပြည်သည်မိနီကုန်းမှသည်ပြည်လန်းကုန်းတက်သည်ဒီကောင်းမှမဟာမြိုင်လန်းမဟာမြိုင်လန်းကနေကုန်းစင်မှုဓာတုကလျာမပင်မအိမ်ပြန်မှုညနေရှာသူနဲ့ရှင်တော်ကိုမျိုးကိုပင်စိတ်မှာတန်းတလို့မသိမတ္တာတို့အခြေလွမ်းပို့တက်လာသည်နေမဝဲတွင်ဒီအချိန်မျိုးဝင်စောင်းလင်လေးကလည်းမစုပ်ပို့လေးတူတော့ကျွန်တော်မှစီးစိမ်ကြီးပါပြီအမျိုးစားနိုင်ဖက်ဘူးတော့စီးတင်ကားနေကံတော်ကြီးပတ်လင်းရင်းခံရသည်နေမျိုးကျွန်တော်တို့ဤတနေ့တားဇင်ခံခြင်းအစစ်မှာညာချင်းကာလအထူးတစ်ဖြင့်လာကလေးတာမှဖြစ်လေးလူဖက်ရည်ချမ်းနေပေးကြည့်လို့တုံ့လွှဲကြရင်ကျွန်တော်ကတရုတ်ထူသည်ဥတမြိုင်ကစီးပြင်းလိုက်ခင်းလျက်ကိုကံလာကဖင်ထီအောင်ကောင်းပြီဆိုတော့မက်ဆေ့ညွှန်ကိုဖွာလျက်ဂီတာနိုင်မင်းဒီငင်ညူနဲ့ဓာတုကလေးရာတို့ဤနှောက်မုတ်တနဲ့ခွာပေါက်တန်တို့ကတချီတချီတွင်စီးလိုက်လိမ့်ဤပတ်တော်၌လာတော့စင်မြောက်ခါတရဝသုံးဦးကဲ့သို့ကျွန်တော်တို့သုံးယောက်မှချမ်းသာစွာနေချက်ပါ၏ပြန်လည်တွင်းနေဒီအချိန်ကလေးသည်ကျွန်တော်ဘွားရင်အတရာဆုံးစိတ်ချမ်းသာဆုံးအများတိကျပြီးသည့်အတိုင်းထိုနှစ်တွင်ဦးမက်စလာအတွင်သမိုင်းပြောင်မြောက်သောဖက်စစ်ဂျပန်တော်လင်ရေးကြီးဖြစ်ပွားသည်တချို့သူတွေလို့ဖြီးဖြဲမကြွားလိုပါဖက်စစ်ဂျပန်တော်လင်ရေးကြီးအတွင်ကျွန်တော်ဘာမှတိုင်းပြည်အတွက်မလုပ်ခဲ့ဘူးပါအေးစဉ်စဉ်ဖန်ဖန်ဝင်အသားယူရမည်ဆိုရင်တော့မိနီကုန်းအဆက်ပြဆက်သွယ်ရေးတက်မှာဗရကံဘူးဘူကျော်ညွန့်တို့ပါတီထားမဲ့မတည်တော့တစ်တာနှလုံးကိုဖွက်ထားရင်စိတ်တမ်းမှဦးထွန်းထော်မှဝေယုံတို့ကိုဖီးဖူးသည်။တိုင်မြစ်တစ်ဖက်ကရှိခလောက်ချိုက်မငေထင်ကုန်းအလေရာတို့၌တာဝန်ယူသည့်ကျွန်တော်တို့တည်တော့ဘိုးနှင့်ရဲဘော်များရုပ်ဖြက်၍ရန်ကုန်ဘက်ကူလာလျင်အခကြီးမမယူဘဲသူတို့တွားလို့ရမြင်းလဲနှင့်မောင်းပို့ဖီးဖူးသည်။ပြင်းပြလောက်သာတကယ်တော့လည်းရန်ကုန်မြို့၌ဂျပန်ဒေါ်လာရင်းဘာမှကြီးကြီးကျယ်ကျယ်မဖြစ်တိုက်ရခိုက်ရတီးရဆွေရဒီကနေတွင်မှာသာရန်ကုန်နှင့်မြစ်တာချသည့်နေတွင်မှာသာရန်ကုန်မြို့နှင့်တဝိုက်ကိုတော့အင်္ဂလိပ်ကဘုံဖီကျဲပြီးနေကင်းကြောင်တောင်၌ပင်လေမြန်တွေသည်အုပ်လိုက်လာကျသည်ငွေရောင်တလက်လက်နေသောတိုက်လင်းရန်တွေသည်ရိုင်းရပမာအုပ်စုဖွဲ့၍နှိမ့်နှိမ့်လေးပြင်သည်သူတို့ဘုံစေးဒီမှာမင်္ဂလာတော်ပြည်လန်မျိုးရင်းကန္နာစိတ်တို့အပေါ်ဖြစ်သည်ကျွန်တော်တို့နေရာနှင့်နိနေကက်ကက်၍တကြိမ်သာအခြေခံရသည်ဂျင်းမနိုင်ဌာနလန်းနှင့်မက်ဆင်လန်းတဝိုက်ရက်ကွက်မက်ဆင်လန်းနှင့်တည်တည်ရှိမြေထာလန်းဌာနလန်းမက်ဆင်လန်းစသည်တို့မိဟုံးဟုံးတောက်လောင်သည်အရက်သားများတည်ကြည်ထင်ရရသည်တန်လန်းပေါ်တွင်ပြင်းလျက်ရှိသောမြေထာတစ်စီးကိုမှန်၍တွေးသူချော်ကုန်၏မြေထာခေါင်းတွေကြည့်သည်မြေပေါ်၌တုံးလုံးကြသည်အီယာမခေါင်းတွဲမဲမဲကြီးတကူရင်းနှင်းဝင်များပန်းထွက်လျက်သားနှင့်မဟာပထဝီမြေကြီးပေါ်တွင်လင်္ကာနှင့်တောင်းနှင့်ဆောင်းလျက်အိတ်နေဒီကိုဒီတစ်ခါမြင်ဘူး၏ဧပြီလကုန်ခဏီးတွင်ရင်ကုန်မြို့ကိုမြို့ချင်းမြို့မတက်မတော်ကတိမ့်ပိုက်လိုက်သည်တော်လည်းတက်မတော်သားများသည်မြို့ပေါ်၌တောင်ပြောင်တင်းတင်းတွာလာနေကြပြီမီလာတရက်နေ့တွင်ရင်ကုန်မြို့တစ်ဖက်တစ်ချက်ကိုဘုံအကြည့်အကျဉ်းကျေးသည်ထို့နောက်တန်ရဆွန်ပေါ်သို့လေထီးတပ်သားများဆင်းကြ၏မီလာနှစ်ရက်နှစ်တွင်ပင်လယ်ဝမှဗြိတိရှားတပ်များအလုံးကြီးနှင့်ဝင်လာကြ၏နောက်မှလီလာ၏တိရသည်မှာဘူချုပ်ချန်ဗာဦးစီးတော်အမှတ်26ဒီဗီဇန်တမကြီးဖြစ်သည်ဆို၏ပင်လယ်ဝ၌လည်းဗြိတိရှားနှင့်ပြင်သစ်အီယာမစစ်တင်းမော့ကြီးနှစ်စီးခေါင်းဆောင်သည်လေရင်တင်တင်မော့များကရူဇာတိုက်တင်မော့များအစတရိုင်းယာဖြတ်တင်မော်များအများပြပါဝင်သည်တင်မော်တက်ကြီးသည်လိုအပ်ပါကရန်ကုန်တမြို့လုံးကိုစစ်စစ်နဲ့နဲ့ကြည့်သည့်အချိန်ဖြစ်စင်းနိုင်သောလက်နက်ကြီးများနှင့်ရောက်လာသည်ထိုချိန်တွင်ရန်ကုန်မြို့ကြီးကို
ယူချင်းမြမတမတော်ကသင်ကြီးချောင်းရွှေတကုံကုန်းပေါ်မှကဘာသူအတန်လွင့်ချက်သည်ပေါ်ထွက်လာပြီးပြီ။မေလ3ရက်နေ့ညနေပိုင်း၌ကမြစ်ကိုကူးပြီးဗြိတိရှ်တပ်များရန်ကုန်ဝင်တော့၏။ရန်ကုန်ကိုသိမ်းသောအမတ်20ထောက်ဒီဗီဇန်တပ်မကြီးမှတပ်များနှင့်မြမပြည်မြောက်ပိုင်းမှဒရွန်ကျန်းတိုက်စင်းလာသောဗြိတိရှ်14နံပါတ်တပ်မတော်ကြီး၏အမတ်19ဒီဗီဇန်တပ်မကြီးမှတတူရန်ကုန်မန္တလေးလမ်းပေါ်ရှိလေကူ6နိုင်မေလ4ရက်နေ့တွင်စုံမိကြသည်ဆိုသည်မေလ4ရက်နေ့ညနေတွင်ကျွန်တော်နှင့်ကိုကံလှသည်ကြီးမနိုင်ကြောက်တရားစိတ်မှရက်ကြည့်နေကြသည်အလွန်ခင်မီတွက်လက်ဟန်ရှိသောမိဘပြရာဗြိတိရှ်စစ်သင်္ဘောကလေးများသည်ပြိုင်မြစ်ကိုစံတန်းပြီးကြောက်ချနေရယူနေကြ၏တစ်စင်းနှစ်စင်းသုံးစင်းဆယ်စင်းကိုကံလှကတပြင်းချက်ပြီးမှမှတ်ချက်ကြ၏ဟူကောင်တွေတော့သွားပြီဒီကောင်တွေပြန်ရောက်လာပြီကိုကန်လာဤအတန်တိုင်းဝန်တာမှုလည်းမပါဝန်နှင့်မှုလည်းမပါဟုတ်ကဲ့ဗြိတိရှ်ဝါအင်္ဂလိပ်တွင်ပြန်ရောက်လာလို့ကျွန်တော်တို့ကဘာဝန်တာရပါမည်နည်းအရင်ဆုံးအကျဉ်းဆုံးဖက်စစ်ကောင်းတွင်မရှိမလရှုံးပြီးကိုတိရပြန်တော့လေဝန်တာစရာကဘာမှမရှိဝန်တာနေရှာမည်တယောက်တော်သူကိုတော့ကျွန်တော်ကောင်းစွာတတိယမည်ပြီအင်္ဂလိပ်တွင်စစ်နိုင်ပြန်ရောက်လာတော့ထားဤဒေဒီလည်းပြန်ရောက်လာတော့မည်